နမကြီးတင်ဆောင်ပါများစွာရဲ့ Academy ဆုရမြန်မာရုပ်ရှင်ဇာတ်ကောင်းများတခိတခါကအောင်မြင်ကြောကြလူကြိုက်များကဲ့သို့မအီအီဝင်းစီစဉ်ထားသည့်မြန်မာဇာတ်များနှင့်ဖြော်ဖြည်းရေးအစီအစဉ်ပေါင်းများစွာကိုကြည့်ရှုနိုင်ရန်အတွက် Lucky 7 Production YouTube Channel လေးကို Like and Subscribe လေးနှိပ်ထားပြီးဖို့မမိကြပါနဲ့နော်感じめや離さこままおか
เสียละมั้ยเว้ยเนี่ยตะนี้ลงก้าวมาน่ะอะเสมเกียได้จ้าเว้ยเค้าเนี่ยแหละเต้าช่องเลือจนแล้วเว้ยก้าวมาน่ะเนี่ยเลือจนแล้วใส่ลุลาเปียใส่น่ะบ่เปียเฮ้ยไอ้บ่มาเลือจนน่ะไอ้นัดเด็ดเนี่ยซะลุลุไม่เปียเค้ามาจ้าฮู้ล่ะโหกระโดดเนาะกระโดดอ่ะซ้อจิเนาะเค้าเนี่ยกี่อ่ะโทรอ่ะปုံซะเต็มไม่จ้าเลย โอ้จ้ะเสียบ้าจะเล่ดาต้องแยกแล้วไปสิเว้ยเนเน่ๆเท่เนี่ยบ่อะไรซะเค้าเนี่ยมีบ่ายดีกันนี่จ้ะเค้าจุดินปิสินดาเปียเนาะเฉยเนี่ยอี้จี้เนี่ยจุดินปิสินดาได้เลจินอ่ะนอนอยู่ได้สิทธิ์อีอ่ะฮัลโหลครับเนาะเสียบ่ล่ะอะหลออมันนี้อยู่อ่ะเว้ยเสียเค้าเนี่ยเตชาลีล่ะไอ้หลอเลจินนัดแต่ลูกเดียวกว่าเบญอาโกเว้ยลุลุป้อๆดัดๆลุดัดแต่ตัวเนี่ยอาจารย์อยู่เลซ้าจริงมันคันย่าได้โกยเนี่ยโกซ้องนักก็
အဲ့ကိုသောင်းတိုင်းမတက်တဲ့အတွက်ကြောင့်ကုသိုလ်ကံနေနေတဲ့အခါတရေတွေသစီတွေကူးရတယ်ကျောက်ကနလေ့ကျင့်လိုက်တာတရေတွေစီတွေမချလိုက်ပါဘူးနော်အဲ့တော့ဘယ်ပြောရမလဲဗျဟုတ်ဟုတ်ချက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 ်တော့ပြီနေလူတွေအဲ့ဒါကြောင့်ပြောတာပေါ့ဗျာအဲ့တော့မစင်းအောင်မှာတော့ဟုတ်ကဲ့လေမစင်းနဲ့အိုင်းမှာပဲခိုင်နေဟုတ်ကဲ့ခါပဲเซมซี่บ่าวตัวเปียเซ็ดซี่နာကြည်ပြသူကမြခီးတဲ့တင်တာကြားရဲဟိုကျွန်တော်ကအဆက်ဆွဲပေးနေရတယ်သနာပါတယ်ဗျာနော်ဟုတ်အသေးတဲ့ခမရတစ်မျိုးဗျာလမ်းကြောင်းတဲ့လို့ပတ်စံပြီးဆွဲခိုင်းတာဗျာဘာအားနာကတူလဲဘာသနာကြာတူလဲဟုတ်ဟုတ်တယ်ဟုတ်ပါတယ်ဟိုသူကတစည်းတဲ့သွားတဲ့ဆိုင်ရဲဟိုနစည်းဆွဲနေရတော့နှေးသွားတာပါဗျာပြီးတော့ဟိုတစ်ဖက်ကဖွန်စင်ညာခမရပါလဲခမရဗျာကျွတ်တလောက်အချက်ကိုလေးသားပါတန်ဖို့ထားပါလို့အတန်တန်ပြောနေတယ်ကြားတယ်ခမရဒုက္ခိတာကဆွဲတာသေးတယ်ဟုတ်တော့ဟုတ်ပါတယ်ဆရာ။ဒါပေမဲ့ကျွန်တော်တို့ကလည်းဟိုကားသမားချင်းပါကားသမားချင်းလေဗျ။မကားသမားချင်းကြည့်နေတယ်ပတ်သက်ချင်းလည်းကြည့်အောင်။တ
ကတလောင်းငယ်ရမှာဆွဲနေတဲ့ချားတွေကနောက်ကဖာသားကျော်စိန်နဲ့လိုက်လာကာယို stop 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 hey မကိုပြောမယ်မောင်လည်းငွေပေးစီရမယ်ကိုလည်းငွေရဲ့ကျင်းနဲ့ပေးစရာကြီးအတူတူဒီနေ့တကြပြောမယ်ဆိုရင်မောင်ရဲ့ကအပြက်ကိုကအကောင်ဟုတ်ကဲ့ကိုကျွန်တော်ဘာလုပ်ပြရမှာလဲကိုလူလူနဲ့တူရင်မဖမ်းချုပ်လိုက်တော့မယ်နော်ဟုတ်ကဲ့မောင်ရှေ့ကမှာပျောင်းစီးလိုက်အောင်လုပ်ပြရမှာဟုတ်ကဲ့ရပါတယ်ကျွန်တော်ရှေ့ကမှာကြက်ကြက်နားထိုင်ပြီးလိုက်ပါမယ်โอเคโอเคသွားပါ hey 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 ဘာလုပ်တက်ဟေ့ကားပြောင်းစီတာအကြောင်းမဟုတ်ဘူးနော်ဟဲ့လေမချုံမဖြစ်ဘူးလားတော့ချမ်းမဲ့လေချုံတဲ့ရခင်ဗျာဘာတိပဲနဲ့ချုပ်ကိုပိတ်ပင်တာလဲမဟုတ်ပါဘူးဟိုလေချုံရင်လက်တိတ်တယ်ပြောလို့ပါပါစားလို့လေလေချုံတာနဲ့လက်တိတ်တာဟမ်ဟုတ်ဒီမှာစင်းရဆိုတာကလုံလောက်ရီကနဲ့ကြိုးစားအထောက်မှုနဲလို့ကျန်တာနဲ့ဘာမှမဆိုင်ဘူးမကျုပ်ပုံကြည့်အမှားကကျိုးသားအထမှုလုံလောက်မှုထုတ်တာတဆိုင်နိုင်ငံမိသားရဲ့ဘက်စတန်နဲ့တူတယ်ရှိုးသားရှိုးသားဟောအင်းလုံလောက်တယ်တော့လीအိုးရှေ့ကကားနဲ့ကျိုးကဆွဲတော့ဒီကားပြက်မှထိုင်လိုက်တော့ဟိုရဲကလက်ထိတ်နဲ့ခေါ်သွားလို့နောက်ကကိုချောင်းခွန်ချာလိုက်တယ်ဟိုတဲ့ခန်းစတိုင်နဲ့တူတယ်ဘာတဲ့ခန်းစတဲ့ခန်းစတိုင်ဘာစတားလဲဘာစတားလဲနော်မောင်ရကိုအရှိရနေကျိုးနဲ့စွန်းအောင်ကိုအချုပ်သားရဲပဲ့များအောင်းမနေလို့လားကိုနေကကိုပြန်ဩဘာဟုတ်လဲဩနောက်မှာပဲဘူနေပြန်ကြနေပဲသွားနေလိုက်တော့မယ်လို့ပြောတာโอเคကောင်းပါတယ်နော်သွားလိုက်ပါဟေးဝေးကဲခုမပဲလူမညာမပြန်ရောက်သွားတော့လေကတုတ်ချင်နေပြီမောအမှန်တော့ဗျာအရှိတွေအနောက်တွေအပေါ်တွေအောက်တွေဆိုတာအလဲကားပါဗျာလူရခက်တယ်သူများရှိမှနေကျင်တယ်သူများရှိကစားကျင်တယ်ဟောသေဖို့ရေးကြတော့သူများရှိကမသေချင်ရတော့ဗျာဟောဟောဟောဆက်ဆက်ဆက်ဗျာမင်းဒီကတော့ဒီလူလာပြီးပြူပြဲမလို့ခင်ကြုံရင်စင်းမယ်ဗျာ။ Fabi! Ha! Fabi! Hey, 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 ဘောက်တာ။ဟော။ဘောက်တာ။ဒီလူပဲပြောင်းအောင်မဟုတ်ဘူးလား။မောင်ကောဆွဲနေကိုကမှာပြက်သွားပြီ။နော်ဘာဖြစ်ချင်းလဲ။သွားပြီ၊ဂိုးပြီ၊အကြီးဂိုးပြီ။ဟမ်။တလန်းလုံးတောက်လျှောက်နားကိုအလူချမ်းစီးတာ။ကီးအားပြန်ညှပ်ပြီဗောကွာမပတ်ဘူးကွာမင်းညစ်တယ်ရောဟေးညမောင်ဘာသာမောင်ညစ်လောင်ထွေသွားပြီးပေါင်းတင်လာနော်ကိုတို့အခုဘလို့ခီးဆက်ပြအပြခါတော့ဆရာတို့မြင်တဲ့အတိုင်းပဲဗျာနော်ကားကနှစ်ဆီစလုံးပြက်သွားတာကျွန်တော်လည်းဘလို့လုတက်နေဟုတ်သားပဲဆရာကျွန်တော်လည်းကားဘယ်ပြက်ချင်မလဲဟောဆရာတို့လိုရခီးရဲသွားကမီးနေပြီအတူတူသွားမှာမလားဟောကားကလေးလာမသားလေးလုတ်လုတ်ပါကားကပေးရမလို့ပေးရမလို့နော်ကျုပ်တို့သွားခြင်းနဲ့ခီးမြောင်ခြင်းပတ်သက်ပေးစရာမလိုဘူးမကျင်းတဲ့ကျုပ်တို့ငှားခဲ့တဲ့နေရာပြန်ဖို့ပေးနော်လာကားပါတဲ့အာမလုပ်ပါနဲ့ဆရာအစည်းလို့ရေမလုပ်ပါနဲ့တော့မပေးရင်လည်းနေပါတော့ဗျာသွားကြပါသွားကြပါဟာလူရခီးကသွားကြပါခင်ဗျားတို့လေဒိုးစလန်ဂိုးစလန်ပါပဲနော်အမလေးသွားတော့လေးချုံသွားရင်လူများချင်းအောင်မပြီးအဖြူတွေကြောင်းကြံနေတယ်ဟမ်ပြင်းအောင်ပြင်းသေးတယ်နော်တောင်ကြီးမှာလူလဲကြပါဆိုတဲ့ကောင်းတွေထုံးလို့ခြေရှိလို့နှောက်ပြီးတော့ဆရာကြီးလှုပ်လာတဲ့ဟေးတော်မသားစစ်စစ်ကွာဟောခမရတောင်ကြီးလာလားခြေတော်မျိုးကျုပ်တို့မန်းနေတာလေဆရာဆရာကြီးတွေပါဗျာဆရာအခုလိုပုံစံမျိုးတခါမတွေ့ဘူးဗျာအဲ့ဒါဆရာတို့ရန်ကုန်စတိုင်နေဩဒါလည်းဘာမှမပူပါနဲ့ဘာမှစိတ်မလှုပ်ရှားရမယ်ဒါပါပါလေးပဲရှိသေးဘာဘာရန်ကုန်စတိုင်ဟဲ့လားသိဟုတ်တာပေါ့သိသေးရတာပေါ့ဒါမြန်မာနိုင်ငံရဲ့အဓိကမြို့တော်ကြီးဖြစ်တဲ့ရန်ကုန်မြို့ရဲ့စတိုင်အေးမောင်တို့ဘာသာမောင်ရင်တို့တောင်ကြီးမှာပဲဆရာကြီးဖြစ်ခဲ့ဖြစ်ခဲ့မန္တလေးမှာပဲဆရာကြီးဖြစ်ခဲ့ဖြစ်ခဲ့ဆရာတို့ရန်ကုန်ရောက်ရင်တော့အားလုံးကတပည့်တွေဖြစ်သွားကြတာဟောရှုပ်ကုန်ပါဗျာမဖွက်ပါဘူးဆရာရှင်းပြပါမယ်
มองนึกภาษามองนึกเห็นมาเป็นนี่แกนี่แกเห็นมาเป็นมือแกมือแกสุรพิชิมาดละแต่มองตาพิชิมาดละมองเดชพิชิมาดละมินนามินนามีพิชิมาดละเสียรู้ยังงูมิวรอมันนี่มาทำยังพิลุยอะไรนี่ไปมาซิตี้เอฟเอ็มมาเสร็จแต่ลุยนี่บาร์เลย ยังงูมิวรอดูมิวรอตามยังเอ๊ะดีตามมิวอะไรเลยที่ตัวเรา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 ตามยังเอ๊ะดีตามมิวอะไรเลยที่ตัวเ
Saling siapa ini? Ha, siapa ni le somnya le ya? Eh dah, beli bau ku pun, loka iu ngunci, kuku ku awal ni mah jutaja siari alam. Niji bo sen xiao jiro mah, ku sen kuku ti tua dia, tada bawa, tada bawa. Di le, hei cuma, naik le ni ni bi, jodoh tua mana ni jodoh mula? Jodoh, usi si jodoh. Wei nong niu ga, toro ji zhe su, ba ji zhe lai ya, kemia le. โอ้แตงโมยกเลยดูการสีน่าสีแล้วนะสีด้วยเพียนะไอ้การสีเพียบอยู่ฮะไอ้ก้าวเราเยอะแล้วเลยดูดูอ๋อส่องเยอะเลยจะส่องไงฮะไอ้กงูเปียวไหมจ๊ะไอ้ส่องมาเลยไม่เอาข้างสุดหลุดแต่ข้างนี่มันหลุดออกเลยกูดี เฮ้ยเฮ้ยเฮ้ยมองยังเป็นพงจ้าสวยเลยอ๋อเจ้าก็มีมาอยู่ในวัดเสบียงอ่ะพี่ที่มาเต้นได้บุษย์เจ้าละแล้วเลยมีบ้านในขั้วแล้วล้วนเอาบ่เบี้ยอ่ะพี่ยังมาสุดดาวมีบ้านในทางเข้ามาสิสุดกระโดดนี่ละพงจ้าตอนนั้นไม่บอกอู้เบี้ยเอาได้เลยเบี้ยได้เลยโคโรมีบ้านจ้าโกยังงูตัวแม่สุริยาเปลี่ยวไล่จากข้างป่าวมาที่รู้เลยเบี้ยแม่ที่นอนเต่าว่ะเจ้าก็กลับมาเอาไปเลยอ๋อ ก็ไม่เอาอย่างมาเลยเดี๋ยวเจ้ามาเลยรู้ป่ะเนี่ยเจ้าเนี่ยคือแม่จะเอาเนี่ยเนี่ยก็เอาไม่ได้บอกกูถูกเราไม่ดูจริงจริงชิคกี้พายไม่จ้าหรอกเนาะจ้าหน้ามาเลยมาทำอ่ะเจ้ามาเนี่ยถ้าใจว่าแบบนี้ถ้าใจว่าบ้าพัชิมาเจ้ามาเจ้ามาไม่มาไม่มาบุตรตัดดีอะไรเจ้ามาเจ้ามาเจ้ามาโกยมาโกยมาตัวเขมรจะเอามาอยู่แบบคนละเนาะเอาไงเจ้าเจ้าหน้าไม่อ่ะเจ้าหน้าไม่นี่ตัวอันนี้ตัวนี่ตัวลูกคนเลยนี่
ခင်ဗျားသူတို့စီမှာသွားပြီးပညာရေးသင်ထားတာပေါ့နော်ဟောအကျွန်တော်ကိုခင်ဗျားဟိုရကျုပ်ဆက်တဲ့ဝင်နေပြီဟေးဟိုထွက်စမ်းမြင်စရာကြားစရာလို့ပြောတာဗျာမြင်စရာကြားစရာဟောကျောင်းလာပြီလားကိုကြီးကိုကြီးအကိုကြီးဒီကလက်ဖေးဆိုင်ကောင်းကောင်းမနှားရှိတယ်မကိုလိုခါနေမှာဒါတွေကိုပြောနော်ပြန်ယူသွားလိုက်ပြီးတော့ဒီနားမှာပြာစတေရှင်ကောင်းကောင်းဘယ်နှမှာရှိလဲဟာဟဲ့လူလက်ဖေးဆိုင်ကောင်းကောင်းမနှားရှိလဲလို့မေးနေတယ်ဗျာမခင်ဗျားဘာဆိုင်လဲနော်ဆက်ဆိုင်ရကျိုးလို့ကျဲတယ်လေဒီစကားလည်းမပြောတတ်နားလည်းမချပါဒေါ်ဒရာရှိဘောဘောမှာရေးပေးပါပုံအမီမဖော်လို့သူချာလီဟုတ်ပြောချာတဲ့အများကြီးလှုပ်ချာတဲ့အများကြီးရှိတာသိจันดาเนชอดาลูบัวยะแลมาไม่ชีบูลากูดาเนเอดา
ตอดซะผิดเลยสุดมะตอลุตะซะผิดอ๋อใช่ป่ะโตมจวนเมเนี่ยป้ามะคูอ่ะวูกว่ายางกุมมี่เนี่ยอะทายางกุมมี่เนี่ยสแตนยางกุมเนี่ยเดฟิเนชั่นตีได้หลูดิบัวတော့ဒီလိုအမျိုးမကြုံပါဘူးဟုတ်ခမကြီးกูชาเนี่ยบาเล่ลงน่ะดิยาตะกาပြောเนี่ยฮะยอโตจ้ะတော့ปังคูดิดิกอมมี่เบร้องมาตอดซะอ๋อยังโกสแตยังโกสแตรอทูซ้ํามาล่ะอ๋อมะลี ดิเทซันเจเดดิเทอันออเดียกองเนี่ยไซด์อยู่ยังบ่ญาติชื่อดิวันนี้ติดจริงตั๋วเปล่าเลยอ่ะไม่ติดยังไม่เซ็นซีเอ้าบาบีเอ่อเจ้าตะคู่เม้นแหละเปียยางกองเม้นมาปะระมาตัวไซด์กาซันเนี่ยตัวบ่ดุเลยโหบ่กว่าเดี๋ยวมองกว่าดีแหละมาดาบาสัดลิ่นเสียอีเยยาหลูเลยเปล่าลุยาดาบ่อุเดนซอเด้ท่องเนี่ย 50เนี่ยอตวยเล้เนี่ยมาเชียร์ชาพี่แล้วผัดไปนะอีกกว่าโหพาชิน้องเนี่ยตลอดจ้วมาล่ะสายไปนี่เดี๋ยวเล่นน่ะอ่าไอ้เนี่ยเบสายไปนี่แท้มาบ่ป่าวบะแซ่ถุยแล้วช่อเปล่าไล่ตาตุนเนี่ยไม่จาพูดได้สกาก็เปล่าได้อ่ะเสียไปอ๋อได้อ่ะเสียไปโอเคอ่ะเสียไปโหอ่ะโซราเตไลท์เตไลท์อมนี่วินไลท์ถั่วไล่เนี่ยกว่า ขันมาติชีดอกกูต้องညက်แต่ตีดาชีดอกกูต้องညက်แต่ตีดาวัสโซตาฮ่าฮ่าโซไลตีไลฮ่าฮ่าออลไลเฮดไลทุ๊ๆๆๆ
come in that is like what so da ha ha so that is like ha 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 all I hit like ha ha come in that is like ga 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 ha ကိုကြလေဘလို့ဖြစ်လာလဲဗျာဟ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 ာအမေဟာအမေကမလေးအမေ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 ဖြစ်မဖြစ်လေကိုချလေးဒါနဲ့ကခင်ဗျားကိုဆရာကြီးကတိတ်တိတ်တင်နေသေးဟဲ့လားတော့ကြလို့ပန်းခုတာတော့မမကြင်ချီလို့တော့ကြမဲ့သဘောကြီးဟာဟိုးဟိုးဟာရေးလိုက်ပြလိုက်ပြေးလိုက်လွှားလိုက
ောက်တာလေကိုကကပ်ပြရလေကျန်တာလေအကုန်မမလို့ဒါဆိုလဲဟိုနားဆိုင်မသွားဂျာအရပါလေရပါလေမာပြီးသားပဲချောက်လေးမားတယ်မားတယ်လုံးဝအောက်တော့မယုံကျင်စရာကောင်းတော့ delay ကောက်ကွေးအတွေးခေါ်နေအချစ်ချောက်လေးမဖြစ်နိုင်ဘူးပန်းဒီပဲဖြစ်ရဘာဖြစ်လို့ဆိုတော့အာရနဲ့အေကွာချောက်လေးနဲ့ညားခဲ့တာမဟုတ်ဘူးပန်းဒီနဲ့ဇန်လန်ကိုစခဲ့တာအဲ့တော့အချစ်ကပန်းဒီဟာလွန်ခဲ့တဲ့တက်ကြီး2000ကျော်လောက်ကအတွေးခေါ်နေကဘာယူအမောင်းလေးဆက်သွင်းလို့မရဘူးပန်းဒီပေါ်တဲ့အချိန်မှာအချစ်ကပန်းဒီဖြစ်ခဲ့ပေမဲ့ချောက်လေးပေါ်တဲ့အချိန်မှာအချစ်ကချောက်လေးဖြစ်သွားပါပြီကုမ္ပဏီကတွေးခဲ့တဲ့ချောက်လေးလေးကတော့ဟာပြင်မြကောင်းမြကြည့်ပြောစရာအပြစ်တစ်ခုမှာအာမဟုတ်ပါဘူးဗျာမရှိဘူးမရှိဘူးအချစ်ကပန်းဒီအချစ်ကပန်းဒီချစ်ကချောကလက်ပန်းဒီပါဗျာချောကလက်ပန်းဒီပန်းဒီချောကလက်ချောကလက်ချောကလက်အလုံးလိုက်ကိစ္စလေချောပန်းဒီဟိုကိုကြီးဖေးကြမ်းမယ်ကျွန်တော်ပြမယ်ကျွန်တော်ပြမယ်အချစ်ရင်နဲ့အချစ်နှလုံးသားနဲ့အချစ်အချစ်ကပန်းဒီအာအာဟိုဟိုဟာဟောဘူးရင်နဲ့အချစ်ကအော်ရှင်ပါဗျာဒီပါဒီပါဒီပါရှင်နဲ့အချစ်ကဘန်ဒီအာပါအာအာဟေးအာပါဟေးအာမီမီနော်မီဟတ်ဟာအဘူယေဟာဟောဘူးဟောဘူးဟောဘူးအာပါဒီပါအချစ်အချစ်အာပါချောကလက်ချောကလက်အာပါအာပါချောကလက်အာချောကလက်ဒါလေချောကလက်ကျွန်တော်လည်းခမက်တာကုလည်းတာဘာလဲဗျာအမအမအမကျွန်မပန်းဒီဟာအာချောကလက်လေးချောကလက်အာဟောဘာလဲဘာလဲအမခမက်ဘာလဲအမအာအာအမအချစ်ဆိုတာမီဟာဘာလဲဘာလဲဘာလဲဘာမီလဲဘာဘာလဲဘာလဲဘာလဲအမအမအမဟုတ်လို့ဗျမီးဝါအမအမခင်ဗျာရှိမှမှာပဲအချစ်ကမိမိတို့ကတည်းဖြစ်တော့တယ်ခင်ဗျာပန်းဒီကချုပ်လိုက်တယ်ပိုသစ်တယ်ပိုသစ်တယ်အဲ့ဗျာလူတွေအားလုံးကကိုယ်ရင်ဂျန်နယ်ကိုအမှန်နေပြီပါပဲเนาะလူတွေအားလုံးအမှန်ကြီးပါပဲဟာခုကမစီမဆိုင်စဉ်းစားမိတယ်ဟာမန်းနဲ့ပါစယ်တွေပေးလိုက်တာဒီရောက်ခဲ့တော့မပို့ရသေးဘူးဒုက္ခပါပဲလိမ့်စာသာပေးလိုက်တာဗျာဘဲကားစီဘလိုသွားမှလဲကျွန်တော်မသိဘူးခင်ဗျာညစ်တာအနေနဲ့ကိုညစ်နေရမှာမီးကုန်ရမ်းကုန်ဗျာအဲ့ရပေးလိုက်တဲ့လက်ဆောင်လေပစ္စည်းတွေမဟုတ်စာပါပါသေးတယ်အိစာမွေတကက်မွေတို့စောမြင့်ငါခင်မောင်တူးစာရေးလိုက်တယ်လူရင်းကတော့မင်းရဲ့ဟမ်အတူဒီသောသမီးနဲ့ငါရဲ့တူဒီသောသားနေတူးကို
meng ni kong lei to to le kong kwa mingala kaisa season pe bu a chang cha ong mong kho a che pe lai da ba be khim mong to ni kong da o ma me thi be ku kwa di ma nga lo be ka le tabo du bi da min no lu nge chin chin a sin ma pye bu so yin do he a phi da me ne he လူငယ်ဒီကြားထဲမှာအနှစ်တိုင်ဝင်ဝင်ထိုးစီစဉ်ပြရမှာပဲဟာအဲ့ဒါကိုတော့ယူထားကိုစောရှင်ဟာသမီးရှင်နော်သမီးရှင်ပဲဖြစ်ဖြစ်သားရှင်ပဲဖြစ်ဖြစ်ပေါ့ကွာဘလူကကိုသားသမီးကိုချောက်ထဲတွန်းချမှာလဲမကောင်းတာဖြစ်အောင်လုပ်မှာလေဟုတ်ပါတယ်ရှင်အတန်ကြီးကလော့စပီကာထက်စိုးနေလို့ပြောနေရတာမောင်နေတို့လမ်းထိတ်မြောက်သေးဘူးတရက်ကွက်လုံးမတီးတော့မယ်ကောင်းတော့မှအဲ့ဒီကျွန်တော်လည်းအေဝင်ရထွက်ရတာပုံညက်သွားအဲ့ဒီလိုပွင့်ပွင့်လင်းလင်းမှကောင်းတာဦးတို့ကအဲ့ဒါမျိုးမှကြိုက်တာဟဲ့ဟိုမနီတို့အေးအေးဆေးဆေးပါကွာမိငယ်တမီနင့်ကိုတည်းဒီမှာအေးလေးပါလေဖြော်လာပေးလိုက်အောင်လေဖြော်ရေးဆိုရင်လေအင်းကဘူးတွေပြင်းနေတောက်ဘူးကွယ်ဟုတ်ကဲ့တီးဆစ်ဆစ်ကိုပဲကိုယ်တိုင်ဖြော်ပြီးတောက်တာအကျင့်ပါနေပြီလေဟိုအင်းရဲ့မင်းငယ်ကဖြော်ရေးဖြော်တာချန်ပီယံပဲမောင်နေတို့ဆွေမျိုးတော်မေ့သွားမသိဘူhey you shine baby ha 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 ko lo ma thin ko ko mne ya pya ma tae na lai a la tai ni ya ga hey you wa ga ya wa yu ko twa lo ko swe mne ma ta mya le on top lai no no you no mong ni tu mong ni tu ha bi ba ni phit ni da le he a e taw pi do ma swe myo me ya ma le kwa okay ba ne chan taw taw yu a khe da ba da a khe da好好那你怎麼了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 ပြန်ပြေးပြီဗျာ။မ။ဟာမပြေးမနေခင်ဗျာ။အကျွန်တော်နေပြီဗျာ။ကျွန်တော်မင်းနဲ့ကျွန်တော်ဒီချင်ကျွန်တော်စိတ်တော့ပါခင်ဗျာ။ကျွန်တော်စိတ်တော့။ကျွန်တော်ချင်းနဲ့စင်းနဲ့ကျွန်တော်ဘလုံးမပြည့်ပါဘူးခင်ဗျာ။ကျွန်တော်ပြန်ပြေးပြီ။ဒီပါအောင်မောင်လေးတို့။အညာတော့ရောက်ခိုင်းအေးစစ်စစ်တင်းဆိုင်မှာပြန်ပေါ့။ဟုတ်ကဲ့လား။ဟုတ်ပါပါတယ်ဟုတ်ပါတယ်။ကျွန်တော်အခုချက်ချင်းစိတ်တော့ပါခင်ဗျာ။ကျွန်တော်ချင်းစိတ်တော့ပါ။ကျွန်တော်လည်းအလုပ်တွေလည်းအများဟုတ်ကဲ့အဲ့လိုရှိတာလည်းရှိတာပေါ့ကွာ။ဒါလည်းကိုယ့်အိမ်လိုသဘောထားပြီးကိုယ့်အိမ်ကိုအချိန်မြင့်ဝင်ထွက်သွားလာတာမှာ။ကျွန်တော်ဒီတလားတော့လုံးဝအလုံးမအားမမထုံနဲ့ကျွန်တော်အလုပ်ကြီးချင်းပြက်အလုပ်ကြီးကြက်တော့လည်းကြက်ပါကွာဟိုကြုံတဲ့ခါလေးတော့ဝင်ခဲ့ပါတော့ဘလို့မှလည်းမကြုံနိုင်ပါဘူးကျွန်တော်ကြက်တော့ကျွန်တော်ပြန်တော့ဟေးဟာကျွန်တော်ပြန်ရပြီအဲ့လိုပွင့်ပွင့်လင်းလင်းပြောကြိုက်တယ်ကွာအေးပါတော့ပါကွာအာကိလေသာတာတာကွာတော့ကြုံတဲ့ချိန်ကြီးဟုတ်ကဲ့ပါအားမနာနဲ့ကိုယ့်ရဲ့ဘယ်လိုထားပါကွာဟုတ်ကဲ့ပါအားလည်းအမေသမီးတော်လာပါဟုတ်လားကွာเฮ้ดอนบามิล่ะเฮ้กูเบลล่ะฮะกูเบลล่ะเฮ้กูเบลล่ะเฮ้ดูบ่ได้เลยอ๋อเฟบี้อ่ะนวยก็ไม่รู้สึกไม่ก้าวหนองขึ้นนี่ล่ะตะมี้ดิมาด่าอู้เยอัจฉิซงตะมี้เลยวาซงเหงะเตะอ่ะดูเฮ้แช่ซงเฮ้ดูอู้ไม่ได้ไปแล้วไม่ได้อยู่เลยกว่าเนวเลยกว่าโอเคตะมี้เลยด่าเฟบี้อัจฉิซงตะเหงะခင်မောင်တို့ရဲ့တခုဒီတော့သားမောင်နေတို့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဝင်လို့ရပြီဒါအဝင်တော့ဝင်လို့ရပြီကောဟေးပြကောရှမ်းရှမ်းအောင်အပီးဝင်ပါလားပြလာငါအငယ်အိမ်လေးကျွာအော်အေးအာမေးရဲ့ဘာဖြစ်တာပါဟာမေးထုတ်ပြီးထုတ်လို့ပြကွာပတ်ထိုင်ပါခင်ဗျထိုင်ပါကျွာထိုင်ပါခင်ဗျထိုင်ပါအဲ့ဒီကျွာပါခင်ဗျကျွာထိုင်ပါထိုင်ပါအေးစစ်ထိုင်ပါအေးစစ်ထိုင်ပါမောင်နေတို့စေးတောင်းအောင်မယ်ဆိုမေးကျွာအော်ကျွန်တော်အဲ့ဒါကျွန်တော်ညနေစင်းနဲ့ပေါင်းသွားလို့ရပါတယ်ကျွန်တော်နေလို့ရပါတယ်ခင်ဗျကျွန်တော်ဖြစ်ပါတယ်ဖြစ်တော့ဖြစ်ပါဟုတ်အားတော့မနာနဲ့တော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်လေဟုတ်ဟုတ်မဟုတ်ဘူးအားတော့မနာနဲ့ဆိုတော့မအားတာပြောထိုင်နေမှာဆိုလို့သွားကြရှိတာသွားအလုပ်ကိစ္စအရေးကြီးတယ်ဦးတို့အားမနာနဲ့တာအောင်ပြောတာကျွန်အားကျွန်တော်အားမိပြီးပြောတာခင်ဗျကျွန်တော်ဒီတလာလုံးကျွန်တော်အပြတ်တက်အားပါတယ်ခင်ဗျနောက်ပြီးတော့လေကျွန်တော်ခုနအန်ဒီပြောသလိုဝါဆောင်းငယ်လေးနဲ့ကျွန်တော်အခုမှဆုံးတာဆိုတော့လေကျွန်တော်အားဒီမိနစ်ဆုံးစားပြီးမှကျွန်တော်ပြန်လို့ရပါတယ်ခင်ဗျ
တော့ကိုယ့်သဘောနဲ့ကိုယ်ပဲနော်ကျမကတော့အလားပါတလားပါစကားမပြောတတ်ဘူးမိငယ်လေးချစ်အဲ့ဒါပဲအဲ့ခံလာနော်ဟုတ်ကဲ့ဆက်ဆံပါမယ်ဟေးအတော်ပဲအကိုအတွက်လေမိငယ်ကိုယ်တိုင်ချက်ထားတာအကိုရဲ့ဒီနေ့လေအကိုအတွက်ချက်ဟင်းငါးသီးကိုကြော်ထားတယ်ငါးသိချီကိုနှက်ထားတယ်ဂွေးတော့ရုပ်ကိုလည်းလေဟင်းညိုချက်ထားတယ်အကိုရဲ့နောက်ပြီးတော့တော်ပါပြီခင်ဗျာကျွန်တော်ကျုံမပဲကျွန်တော်စပါမယ်ကျွန်တော်ခွင့်ပြုပါဟွန်းအဲ့ကောင်အညိုညိုပဲကျွန်တော်ခွင့်ပြုပါခင်ဗျာလက်ဆောင်ပစ္စည်းလေးတော့မြင်မသွားရှာဘူးဗျာဘယ်တော့ဆုံးသွားလဲအော်ဟိုကမနက်၄နာရီရအော်တည့်ရလူရဲ့ဆန္ဒအတိုင်းဟိုဒီနေ့ပဲတကြုံမှာဘာယောဂါနဲ့လဲအတဲလေဖြစ်နေရတော့ကြာပါပဲစီမကောင်းလိုက်တာဗျာထတ်တူထတ်မြတ်ပါဘူးနာမည်ဘယ်လိုခေါ်လဲဒီဘက်ထုံးနဲ့အသက်60တနည်းဟုတ်ဒီကနာမည်မီကျမနာမည်ခက်ပါခက်တယ်လားကျွန်တော်နာမည်လည်းမှတ်ထားပါရင်မောင်းနဲ့ကျွန်တော်ကအခုသိသွားတဲ့အန်ကယ်ကြီးရဲ့တငယ်ချင်းမန္တလေးဥပချမ်းသားပါကျွန်တော်လဲဗျာလာမည်နဲ့ဒီနေ့မှပဲရောက်ဖြစ်တော့တယ်တကယ်စိတ်မကောင်းဗျာတကယ်စိတ်မကောင်းအော်ဒီဘကျေးဇူးဆိုတော့မြင့်မို့တောင်းမကကျူးမလားဘဝလည်းနှလုံးအခုံးလည်းနဲ့တဲ့အရွယ်ကလေးကကျွေးမွေးဆောင်လျှောက်လာခဲ့တာဒီကျေးဇူးတွေဘာနဲ့မှအစားထုတ်လို့မရပါဘူးဗျာအော်မခင်ရဲ့အဖေစားကျွန်တော်သာတေးလိုက်ချင်တယ်ဗျာရှင်ဘာပြောနေရလဲမကဲဖေးတည်းစင်မကောင်းလို့ပါဗျာဟာပြရကျမပြရမှာလေအဲကျမတငယ်ချင်းအဖေဒုက္ခပါပဲဘာပြောနေမှာလဲမသိဘူးလေတငယ်ချင်းအဖေဟုတ်တယ်ဟာအကြီးလွဲပြီဟိုအဲအဲ့ဒါဆိုဟိုကျွန်တော်ဒီအိမ်လေးဆန်းနေကြည့်လာတယ်အိမ်လက်ဆောင်ပစ္စည်းတွေဘာလို့ပြရမှာလဲဟိုမှာဟိုမှာတွေ့လားအဲ့အန်ဒီရအခုတွေ့ရတဲ့အန်ဒီရမိန်းပါမယ်ကောက်ကိုတော့ပြေးလိုက်တော့ဟုတ်ကဲ့ပြေးတော့ပြေးလိုက်မယ်ဟယ်လိုဟမ်ဟိုကျွန်တော်ဟိုမန္တလေးကအန်ကဲတငယ်ချင်းဥပချင်းရတာပါဟိုဖေဖေကဟိုလက်ဆောင်တွေပေးခန့်လိုက်လို့ခင်ဗျာဘာလက်ဆောင်တွေပေးခန့်လိုက်တယ်ဟုတ်ကဲ့ကျွန်တော်ရဲ့ကျေးဇူးတော်ပါတရားရဲ့ပါမောင်းရဲ့မောင်းလာနေပြီကြော်ရဲ့လာနေပြီကြော်မြူးလျက်တွေငါ့ကိုတယောက်ပြည့်စားနေတာပြည့်စားနေတာလေနားပါဘူးမြူးလေးကိုလိုက်စားမအောင်လာပါစားမအောင်ဆွေးဆွေးမြူးလာတယ်ရောရောနေမင်းရဲ့ခုနကနေရဲ့ကျေးဇူးတင်ပါတယ်မင်းရဲ့ကျေးဇူးတင်ပါတယ်ရေလုံးလေး要生气的那几家吧哦，没有理由的，我昨天，我昨天没理由的，没别人你搞的啦，搞完了，我这边要找你吧，哦，找到你，我昨天，这边你要来找到你，昨天到我家不给你了，我来接你了，哎，你吧，哦，喂，咱妈在家，咱妈，我昨天。
လေးမမီလဲကွယ်ပြောပါဦးဒီလေးပြလိုက်ကြပါဒါပြေးပါလိမ့်ပါခင်ဗျာပြန်ထားပါတောင်ငယ်ကြီးကလေကြောက်ကြိုက်တော့ပြေးပါလိမ့်ကိုပြေးလိုက်တယ်ခါတာပညာညက်ပါလေတက်တယ်ကရောက်နေခင်ဗျာခင်ဗျာကြိုက်နေပြပါလိမ့်ပါနေရောဟောလေအဲ့ပါပုံကြီးမာပုံကြီးပုံကြီးအဲ့ကြီးဟောကြောင်ယူလုံးဘာဖြစ်လို့လဲခင်ဗျာဘာဖြစ်ရမှာလဲနင်ဦးလေးကဒီပုံကြီးကြီးစားပြီးသွေးတက်သေးတာဟဲ့ဟောဘာဟောလဲအဲ့ကွာဒီပုံကြီးကြီးယူလုံးဟဲ့ယူလုံးအဲ့ဒါကိုတို့ရဲ့တို့ရဲ့ဘာဘဝဟောဘဝစာတော့ယူဘဝယူဘဝရောမြင်လည်းတော့ယူအယူကအယူကပေါ့ရည်ကြီးပဲလေတမီလုံးဝတမောမတူဘူးမေဒီလောက်ထိပုံမြက်ပန်းမြက်နဲ့ကိုယ့်ကိုကာနိုင်တဲ့လူတယောက်တမီကဘလို့လှုပ်ပြီးဘဝဖို့ပြလက်တွဲလို့ရမှာလဲမေကလည်းဝိစားပြောဆိုလို့အပြုတ်ဘူးလို့အဲ့ဒါလေးအားလုံးပါလေပြုတ်ပြင်းပြောင်းလဲယူလို့ရတဲ့ဟာလေးကြီးပဲအရေးကြီးတာစိတ်ကောင်းလုံးလုံးကောင်းရှိဖို့မျိုးကောင်းမျိုးသန့်ဖြစ်ဖို့ကိုစောမျိုးကောင်းမျိုးတန့်ဆိုတော့တိရစ္ဆာန်တွေကိုပြောတာလေမဟုတ်မဟုတ်မဟုတ်လေကွာတိရစ္ဆာန်ပဲဖြစ်လူပဲဖြစ်ပေါ့ကွာဟိုအားလုံးကအသက်ရှင်နေတဲ့ဟာတွေကြီးပဲဒီမှာကြမ်းကျွန်တော့နှုတ်လို့ရစကားကျွန်နှုတ်လို့မရဘူးဖေဖေကလေစကားကျွန်နှုတ်လို့မရဘူးဆိုပေမဲ့လေနှုတ်တရားစာတစ်လုံးနဲ့ဘာလဲဖေဖေကစာချုပ်စာတန်းနဲ့သဘောတူထားတာမဟုတ်လို့လားတမီးဘက်ကလည်းပြန်ကြည့်ပေးပါအောင်ဖေဖေရဲ့အကျွေးတင်ရှင်ပြန်ဆန်းဆွဲစကားလို့ဖေဖေရဲ့အကျွေးတွေကိုတမီးကဆက်ပေးရတော့မှာလားဒါရီကရှင်းတော့စကားပုံတွေပါအခုခေတ်ကြီးမှာရှင်းမရင်ဆိုတာလည်းပဲရှိရတာမှမဟုတ်တာသမီးရဲ့ပြီးတော့သမီးလည်းစကားပုံတွေကရတော့တာမဟုတ်ဘူးဟဲ့ဟောပါစစ်ကူလေးပါလေးပြေးပေးမလို့ပါမမီတို့ဘက်ကလည်းသမီးကိုစွတ်တင်းစီစဉ်မှာမဟုတ်ပါဘူးသမီးရဲ့သမီးတို့လူငယ်ချင်းလေ့လာကြအောင်ပေါ့ဟိုတငယ်လေးဘက်ကလည်းပြုတ်ပြင်းကြရှိတာပြုတ်ပြင်းမှာပေါ့ဘာအကြောင်းမှမသိဘဲနဲ့စွန့်ညင်းတာတော့မကောင်းပါဘူးသမီးရဲ့မိဘတိုင်းကသားသမီးတိုင်းကိုစင်စည်းပြီးမြင်ရင်မြင်ကြတယ်တမီးရလားလိမ္မာရင်ကြီးတဲ့တမီးကောင်းတမီးမြတ်ဆိုရင်ဖေဖေကလက်နဲ့ရေးတာတမီးကွန်ပျူတာလေးနဲ့စတဲ့စေဖေဖေကလည်းတမျိုးနှစ်ယောက်ကလူရင်းဆန့်ကျင်မဲ့မဟုတ်ဘူးနာမည်တော်မှဆန့်ကျင်ပဲနေတိုးနဲ့ဝါစောတဲ့ကဲတမီးကအရောက်စိတ်ညစ်တာပဲဖေဖေကတမီးဘက်ကကြီးပဲစွတ်တင်နေတယ်။အိုးဟိုခမရလည်းအလုတ်တောင်အားတာမဟုတ်ဘူး။ဒီမှာတမီးအကြောင်းကိုလေအချိန်ပေးပြီးတွေးနေနိုင်ကံကောင်မင်္ဂလာကုတေပါမင်္ဂလာကုတေပါဟာကျွန်တော်ဒီလိုပဲတော်ပြတယ်လားမင်းကျောင်းတော့ဒီလိုက်တလာလောက်မအားသေးဆိုတားတယ်လို့ရှိပါရဲ့အဲ့ဒီနေ့နှစ်ထပ်သွားလေရက်ထက်ထက်မှာတရားတော် February 29ဆိုတော့ကျွန်တော်ဒီနေ့လုံးဝအားပါတယ်ကျွန်တော်လေဆယ်ပတ်ဆယ်အောင်ဆိုလို့ D&D မရှိရလဲကျွန်တော်ဒီကိုဆက်လက်မှတ်မှာတိုက်ဆိုင်တယ်ကွာတို့ကလည်းအခုပဲအလှသွားကြတော့မဟုတ်ဘူးကွာကောင်းပါတယ်အမေအရင်ကောင်းပါတယ်ကျွန်တော်ဒီမှာလေးနဲ့ဒီမှာနေခဲ့ပြီး AC စကားပြောနေလေပါမောင်နေတို့တရားလည်းပြေးနေပါဘောကွယ်ကိုစောရှင်းနေခဲ့တဲ့ကျမပဲသွားလိုက်တော့မယ်ဟာမဟုတ်လားအမေမင်္ဂလာဆောင်သွားရဲဆိုတော့ညီစုံများပဲဒီသွားမှာမင်္ဂလာရှိတယ်နော်အဲ့ဒီခေါ်လိုက်ပါအဲ့ဒါလိုက်ပါလိုက်ပါအဲ့ဒီခေါ်လိုက်ပါခေါ်လိုက်ပါခေါ်လိုက်ပါဘယ်လိုမှမလေးပြတာတော့နေဟဲ့ကဲဟုတ်ပါရဲ့တော့ကြတော့ပြီနော်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ငေါင်းကြီးတို့ဒီဒီချာအဲ့ခံလာရအောင်စိတ်ချပါဦးတမီးတို့လေကောင်းကောင်းကြီးကိုအဲ့ခံထားလိုက်အေးအေးကမခါးကမခါးဟာThank you.
นี่ไปได้ครับเนี่ยเอ้าจนมวยอยู่ครับเนี่ยกูมวยไปเนี่ยกูมวยได้เช่นเนี่ยโหที่พี่อ่ะไม่รู้ยอมลํามาเลยกูเนี่ยကျွန်တော်ဝယ်တိုင်းများလို့များလက်ဆောင်ပေးလိုက်တာမသိဘူးเนาะဒီကြီးကြီးကလေကျမတို့ကပရိုမိုးရှင်မလုပ်သေးဘူးရှင်ခုမျိုးသမီးတွေဝယ်လာတာဆိုရင်ကောင်တာမှရှင်းလိုက်တော့မယ်เนาะဟာဘဲအမျိုးသမီးရောလေဒုက္ခပါပဲကြီးသားတော့ခုမှရှာတော့ရှိသေးတာပြန်တော့မဟုတ်ဘူးအဲ့ဒါဘာကြီးလဲဒုက္ခပါဗျာတူတောင်တကားမှမသုံးဘူးဗျာရွှေတော့ပြန်ထားလိုက်ပါဗျာဟာခင်ဗျားမော်ဘယ်နဲ့ဒီချင်းနဲ့ဘလို့လို့ပါလာတာဟုတ်ကျွန်တော်မဝယ်ဘူးဒီချင်းနဲ့ဘလို့လို့ချောင်းနေမှမသိဘူးဗျာခင်ဗျားယူလာလို့ပါလာတာဟုတ်ဟိုကျွန်တော်ဝယ်ဖို့ယူလာတာမဟုတ်ဘူးလေကျွန်တော်ဝယ်မှဝယ်တာသူ့သူပါလာတာဟာဒုက္ခပါခင်ဗျားတို့ခင်ဗျားတို့တော့ထားလိုက်ပါဦးကျေးဇူးတင်ပါတယ်ခင်ဗျားတော့ထားလိုက်ပါတော့တော့ဟာဟာအကိစ္စကျွန်တော်ပဲဖြည့်ရှင်းလိုက်တော့ပဲပဲဟုတ်ဟုတ်ရက်ခင်ဗျားရှင်းလိုက်လားရှာလိုက်ရတာဗျာအဲဟိုဟိုကျေးဇူးတင်လိုက်တာဗျာသူထိုင်တော့ကြောက်ရှင်နေဟာအော်လုံးတယ်လေကျမတို့လည်းမြေကြီးကောင်ပါဗော။ဟုတ်ဟုတ်လေ။ကျေးဇူးတင်လို့ထိုင်ကြောက်ရှင်နေပြောတာပါ။ဟာကျွန်တော်လေအင်းရထွက်ကြတဲ့တန်ပုတ်စီတက်စီရော်လာတာ။အခုအဲ့ဖေးရမလာပဲ။တကယ်ကျေးဇူးတင်လားဗျ။ဟင်း။ကာပြားတော်မောင်းနေပြီတခုသဆာပါနော်။ကုစားမယ်။မလေးကျမရှင်းပါပါ။ကျမရှင်းပါပါ။ဟာဟုတ်ကဲ့ဟုတ်ကဲ့။ဟာကောင်းမကောင်းကောင်းမကောင်းဒီဖြော်ရေးရဝါစောကိုယ်တိုင်ဝါစောလက်ကလေးနဲ့ဖြော်ရတာမဟုတ်လို့လားတည်တော့ရတာရရှိရမဟုတ်ဘူးရှင်အဲဆိုင်းဝယ်ထားတာဒါဆိုရင်ဒီဖြော်ရေးရဝါစောကိုယ်တိုင်ဆိုင်းဝယ်ထားတယ်တူအဲ့လည်းမဟုတ်ဘူးဟိုဆိုင်းရကောင်းလေးလာဖို့လားဒါဆိုရင်ဒီဖြော်ရည်လေးကဝါဆော့ကိုယ်တိုင်ဝါဆော့လက်ကလေးနဲ့အဖုံးဖွင့်ထားလို့လားမသိရန်ကောင်းတာပဲလုံးဝမဟုတ်ပါဘူးရှင်အဲကြွတ်ကြိတ်နဲ့ဝင်လာတာပါနေဦးကျမကိုနေတိုးကိုတခုလောက်မေးပြရစီဟုတ်ကဲ့မေးပါမေးပါဝါဆော့တည်ချင်တာကိုမေးကျွန်တော်ကုန်ပြီကိုနေတိုးအခုလို့ဟိုစားထားပြီးရောလေဟိုကိုကူကောမှန်တယ်မှာပြန်ကြည့်မိဟာကြည့်ပါလေကြည့်ပါလေကျွန်တော်ရှေ့တစ်ခေါက်နောက်တစ်ခေါက်ဘင်းတစ်ခေါက်ကြည့်ပါလေဒါနေတွက်စတက်နော်ဒါနေတွက်စတက်နေတွက်စတက်ကျမမှန်တိုင်းပြောမယ်နော်ကျမကိုနေတို့ကိုကြည့်ပြီးတော့အရင်ကမျက်စိမူရဲ့တည်လားဟိုခဏလေးဦးနော်ဟိုကျမဆေးသွားတောက်လိုက်အောင်မမင်းငယ်ညီမဆက်ဆက်အရင်ကျဲနော်ရှင်တို့ကကိုရဲ့မမလေးကလေဘာသာတရားလေးအရင်ကိုင်းဆိုင်နေမြမမှုလေးညံ့လို့ရကိုရဲ့အကူဝစ်ထားတဲ့ပုံစံကြီးကိုလည်းကြည့်ပါအောင်ဟာတာ freestyle လေဒီလိုဝစားရတာထိုင်လို့ထားလို့သွားလို့လာလို့အရင်လွယ်ကူရဘာလို့ချင်လဲကြိုက်တာအကုန်လာရဘလို့ကံမလားဘာလို့လဲအကုန်ရအကူကဘလလေးကောင်းနေတော့အေကနာအလေးကြီးပါညီမဦးလာရင်ပေါင်250လောက်ကအစ်ဆေးပဲကိုကြီးမိငယ်တို့အိမ်နောက်မှာလေမိုးရေရွာထားလို့လေမိသွေးတွေကစိုးပြီးတော့လုံးဝသုံးလို့မရအောင်ဖြစ်နေ။ဖို့မနေလေးလဲတာတော့အခုထွက်လန်းပြီးပါလားယင်။အဲ့ဒါဆိုရင်လေမမလေးစိတ်ကြောင်းပြောင်းမှာနော်။အရောက်ပါလေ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 ။ပြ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 လေ။နာမိငယ်နောက်လိုက်ခင ရပါတယ်ရပါတယ်ဝါဆော့အတွက်ဆိုလေကောင်းငွေရဒူးကျစွတ်ပြရမလားဟဲ့ဝါဆော့ရည်ဒီပဲအာကိုနေနေကောင်းငွေဝေးလုံးဝကြည့်ပါတယ်တိလာအုံးမင်းလို့ဆိုတော့ပဲတိလာဟုတ်တယ်ကွင်းနေတူမဝါဆော့ကလေအုံးမင်းမောကလက်လက်ဆက်ဆက်အုံးဒီနုနုလေးဆိုရင်တအားကြိုက်တော့ကြည့်ရဂျာဂျာရှင်းနာမည်ရှင်းမအောင်နော်ဟုတ်ကဲ့နဲ့လုံးမထားဘူး။ဩ။နာမည်ပေးတာပဲဗျာ။နေမရှိဘူးလို့လား။ဟာလို့တာပေါ့။ကျမနာမည်ဆိုလို့ရှိရင်ခစ်လေ။ခစ်မီအောင်ခစ်ဆန်အောင်ခစ်ကိုအမီလန့်နေအောင်အဲ့လိုအတိတ်ပဲနာမည်။ဩ။အဲ့ဒါဟို
ကျွန်တော်နာမည်လည်းအဓိပ္ပာယ်ရှိနေရဲ့ဗျဖေဖေကလေဟိုမြမပြည်ရဲ့ပထမဦးသို့ဝတ္ထုတဲ့ဇက်ကောင်နဲ့ပဲအမတ်တရားဖြစ်အောင်ဆိုပြီးရင်မောင်းလို့ပေးထားတာအော်ဒါဆိုမောင်းရင်မောင်းပေါ့အဲ့လိုလေရနင်ကျွန်မဘလို့ခေါ်မှာလဲကိုရင်မောင်းခေါ်မှာလားမောင်းရင်မောင်းခေါ်မှာလားမကြိုက်သလိုခေါ်ပါနာမည်အစားဆုံးကိုလေခေါ်မှာရှိလို့ရှိရင်လေဖျားဆူပြီးတလုံးနဲ့ရွေးခေါ်လိုက်ကြကိုရင်မောင်ကိုရင်ရဲ့မင်းစားတိလေဟောဟန်လေးလောက်ကဲဘာလဲထောက်မနေကြအဖေဥပကျန်ခုနေတော့တော်ခင်မြင့်ဟောအာရှုပ်ကုန်ပါဗျာကျုပ်ကဟိုအင်တာဗျူးဖြေနေကြဟိုအဖေနာမည်ပြီးအမေနာမည်နာမည်လို့ပဲအောင်းမိနေတာကိုရင်ရည်ရလားအဲ့ဒီမှာအခုဝတ်ထားတဲ့ style ကဟိုတမင်ကြိုက်လို့ဝတ်ထားတာဒါမှမဟုတ် model wine လောက်မလို့ထွင်ပြီးဝတ်ထားတာဟုတ်ပါဘူးမိဘတွေစင်ပြရတဲ့ဝတ်ထားတာဟုတ်ဘာမောင်းလို့ဘုရှိလို့ဝတ်ချင်လိုက်အားမလို့ပါနဲ့ဗျာဘောင်းမီလိုပါလို့ဆိုတာလေဟိုအင်တာတရားဆင်းရတဲ့ခက်ဟိုမတော်လို့ရှူးရှူးတော်လို့ရှင်းလေလေလက်ဝတ်လို့မရဘူးဘုရှိကဇွတ်ဆိုပြီးလက်ဝတ်လိုက်လို့ရတာပြီးတော့ဈေးကလည်းကြီးပါပြီနဲ့ဗျာဟိုအရှင်လေးလုံမှုတယ်လေဈေးကြီးပြီးတော့အငက်တော့မခံနိုင်ဘူးအဲ့လိုကြော်လေကိုရင်ယူစာကောင်းတော့ပြန်ရောအဲ့လိုကြော်လေမခင်ယူစာမကောင်းဘူးဗျဘာမကောင်းတာလဲကိုရင်ကကိုရင်ကိုရင်လို့ခေါ်တာမကောင်းတာဟာကျုပ်ကလေကိုရင်ဘုပ်ပြီးတော့ပဇင်းတက်တာနှစ်ခါလောင်းရှိတော့ကိုရင်မဟုတ်တော့ဘူးဗျဘေးလူတွေကြိုက်မကောင်းဘူးလေကိုရင်လို့ခေါ်တာလေထူးထူးဆန်းဆန်းနဲ့စစ်စစ်ပန်ပန်နဲ့ရှိလို့ပါကိုရင်ဗါလဲကြိုက်ဘူးလားအဆင်မခေါ်တော့ဟုတ်ဟုတ်မခင်ယူစာကြိုက်ပြီလားဘလို့ဘလို့ဘလို့ကြိုက်တာလဲဆားလို့ခေါ်နေတာဘူးလားဟင်ကဲတော့ဘာလို့အမလည်းဘာမှမရှိဘူးနဲ့ရှောက်ကောက်တာဘယ်လိုချင်းမလဲဆားလို့လည်းကောင်းတယ်ဘူးရတော့အာဘူးလေคนท้องจ๋าเลยได้ยูๆกาแฟบ่พอกาแฟเลยรู้หม่องเด้เนี่ยตะคั่วกู3หนาลงจ๋าดีกาแฟตะคั่วก็3หนาพอซี้จี้เลยล่ะเนี่ยจกตุแลนดิ้งมาตะลาเราตอกเลยอ่ะเด้เนี่ยอะเมียงั้นน่ะจันนี่ตอกเลย2เมียวเสียอีจกตุกงเอาตอกมาล่ะ3หนาเนี่ยอะเมียมาเลยดีกะกะตะตะกงฮะตะตะกงนี่โอเคทุกข์เหรอโหลกุยกุยมาปะสันบาล่ะบาดิโอ้อสงละกะไปอ่ะมาหาอะอะตาทาซะมาตะกี้ซะเย็นชินอ่ะมาไอ้แจ่เปลี่ยนไปมาอ๋อไอ้แจ่เปลี่ยนไปตะปาตะปาอะกูไล่ยอมมาละไล่ๆๆชูคนท้องอ่ะမလာလေဟာဒီကဘာကိုဒါဟိုတာနဲ့អော်နေဟုတ်ပြီအော်ဟိုဟိုအုံးအုံးအုံးမေရလေပိုးကြပြီော်လေဟိုအုံးမေဒီအုံးမေလားဟာဟုတ်မှာမှာအုံးမေကိုကြွေးကြတယ်တက်လာပြီကြွေးကြတယ်ပြီအူပိုးကြတယ်ပြုပြုနဲ့ကြွေးကြနေဟာဒီအုံးမေလေဟုတ်တယ်ဟုတ်တယ်ဒီအပင်မွားကြတာလားဟုတ်ပြီအဲ့အဲ့အုံးမေတွေကလေကားပေါ်ပြုတ်ကြသွားမှဆိုလို့ဆိုပြီးသမီးဟိုလာဟိုလာလို့တားလိုက်တာဆိုရဲ့ခေါင်းဟုတ်လားပြေခေါင်းမပြုတ်ချက်မှာဟိုမောင်မောင်နေတူရောဟဲ့မောင်နေတူရောလို့ဒီမင်းနေပြောနေသမီးရဲ့ဟူအမမေပြန်သွားပြီစောစောမှပြန်သွားပြီအော်ကောင်းလေးခင်ဗျာလည်းမမေတို့မရှိတာနဲ့အားနာပြီးပြန်သွားရတယ်တူပါတယ်သမီးတိတိကျကျဟောအဲ့ခံလိုက်ရလားဟုတ်ဟုတ်ဟုတ်အဲ့ခံလိုက်တယ်
ตะมี้นี่ตะเซ็งๆตะเซ็งๆไอ้ไหนดาก่องเลี้ยอลุเลอ้าล่ะหมอบูดีจ้าเนี่ยนี่ปิ๊ดดีโอตะคุ๊ดตะยะลาเลยล่ะเฮ้ยตะมี้ก็แม้ก็ตาวินจิปุ๊ดหลุเลยเนาะนี่แหละเลยมาลาไปด้วยล่ะแกไปตั้วเอาล่ะเฮ้ยนี่บุเรตึมเนเนเนาะมีโอเค ฮ่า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 ฮ
ခရတငယ်နေသူလားတဲ့။သူရန်ကုန်နဲ့အမေရိကကိုလေတလောက်နှစ်ခါလောက်လင်းရင်ပတ်စီမြန်နော်။ဘယ်လိုစီရကမ။ဒီရပါနာပါ။ဒီခဏနာခဏနာ။မတရားရဲ့အဲ့တော့မ။အခုညီမကြီးမလည်းဘန်လုပ်ငန်းနေရာတော့ဟုတ်နေကြပြီနော် online နဲ့ကိုချနေကြတာဟုတ်ပါတယ်ကျွန်တော်လည်းအဲ့ online system တွေလေသင်တန်းလက်တက်တာe-banking နေရော problem လားခဏ e-banking လေအော်ဘလူကြီးတွေဆင်းနေကြပါပြီဒီတန်းဆောင်ဟုတ်ပြီဖဲတူရညီဘလို့တက်ထမှာကျွန်တော်ရှိလာကုန်လို့မှမတည်တာအဲ့လိုပဲကိုရင်းမောင်ဟေးဟိုဘက်ကကိစ္စတွေကကိုမရှိလည်းမဖြစ်တော့သွားနေရတာပဲအခုတော့တော့လို့ရှင် US ကို1000 လောက်ကုန်တာ။ဒါပေမဲ့ကိုမရှိမဖြစ်တော့သူပဲသွားရတာပေါ့ဗျာ။ကိုရင်မောင်တော့တလောက်လာကဘလောက်ရ။ကျွန်တော်တော့လဲပါလေ။ဟိုလာကပုံမှန်ကတော့ကျွန်တော်ဟို1800လောက်ပေါ့လေ။ over line နဲ့ပါလဲဆိုရင်ဟို3000ကျော်ကျော်ပြည့်ရ။ကျွန်တော်တို့ဆိုရင်တော့3000မှာမဟုတ်ရ။ကိုရင်မောင်တို့ဘယ်လိုသုံးလဲ။อ๋อเนี่ยแหละเนี่ยหนูตะเทิงมึงน่ะบลูไนท์ชิโนยามาแหละสินแล้วสินอัวไปยั่วใส่เลยไปยั่วใส่อัวชื่อหรอบ่แกว่าซะเอ๊ะไม่ชวนแล้วกูเนี่ยน่ะเมจิได้ดอติล่ะเอ๊ะคณะแกน่ะนะจ้ะรู้แล้วฮะเอสตาเอสตาโอ้ยเอ๊ะเอสตาเปาะกูเอ๊ะตาดิมาตลอดบ่คุณน่ะเว้ยโอ้ต้องลงจนกูฟีตอดทันล่ะมาเก็บจนเอาลูกเล็กๆสิติโลตั้วไล่ป่าวHug it, hug it. Yeah, it's a bottle. Ta-da. You have a heart, no? Huh? It's a bottle, baby. Ta-da, love you, really. Just put some in. Oh, God. Maybe. Come on, you know. Come on. Come on. Oh, poo. Come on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 .ပါစားကိုင်းစရာခဏကြာလို့အတော့ပြန်ယူပေးမလို့ဟောငါဘာမြန်လဲလို့ဟာညလည်းပြောပေါ့တွားယူမင်းနဲ့ငါပေးလိုက်မယ်ဘယ်လောက်လဲပြော9000လားတဲ့ကွာကိုရေမောကဒီပတ်စံကြီးကိုဒီလိုက်လာလားအစိုးကြီးတော့ပြောပေါ့ဗျာကျွန်တော်တစ်ခါပေးလိုက်တာပေါ့ကဲရောက်ကျွန်တော်ဆောင်းလာတာပြောyo nemi ni tata go ma song nai bu the pussy bae go puti twa lo ma ngo ya bu ma mae ya bu poka ru ne aim ni bu chain nai yi ni lai pyo ni lai pyo jin paw paw le bae chai de sait ko lai pain sain gung go chai da yue ko da di ka yo che dwe nei su da mo yo ara da da baMara mana
ကိုပို့ဖို့ဆုံးဖြတ်ထားတဲ့အတိုင်းရှေ့ဆက်တော့ကိုလန်းကိုကိုပေါ့ကိုချရောင်းနဲ့ကိုလျှောက်ကိုအားကိုကိုသွားလိုက်အောင်နောက်ပြန်မကြည့်နဲ့နောက်ကိုလုံးဝကြည့်နဲ့ဘူတီယာကိုတင်းနဲ့ထွက်ခြေလမ်းတွေကိုထွက်ဆက်လျှောက်ခဲ့အင်းခြေလမ်းတွေကိုထွက်ဆက်လျှောက်ခဲ့ကံစီမယာဒီစက်ခုံပေါ်မှာဟိုကားကြာရမှာပါသိရနေရတို့နေရမှာရွှေတွေမယာဘဝမျိုးထဲအနောက်ဘက်ဒါစီဘာမှမရှိလွတ်လပ်တဲ့အသိရှိတဲ့လာစားကြည့်တွေ့တူနဲ့များတဲ့ရတာမျိုးဟွန်းကိုရင်ထဲမှာစိုက်ရင်ပြိုးကိုစတိုင်ကိုရွေးကိုလည်းကိုကိုတွေ့ဆုံးတတ်မှာလို့ကိုသမိုင်းကြီးဘုံဒီရင်မမျောနေခြင်းရဲ့အိမ်မညာဘုံပေါ်လိုက်အောင်အာယုံတင်တဲ့နာမည်ကိုစားဒါစတိုင်ပဲဘုံဒီချရာမည်ကိုကြောခိုင်းတော့နေမယ်အဆင်ပြေပြီးတော့ကျွန်တော်မိထားလိုက်ပါကိုရဲပြောရမည်ဆိုတာခြေရာထင်ချင်ခဲ့တာပါပဲအမှန်တရားဆိုတာလူတိုင်းမှာရှိတာပဲပေါ့မကျင်ကိုရင်တဲ့ခေအမှန်တရားလက်စားcross ဘောပင်ကြီးပဲ Mhm အရန်ကရစေးကြည့်တာပါဗျာကျွန်တော်နဲ့မတန်ပါဘူးဗျာကျွန်တော်စက်တန်နဲ့မြူပြစင်နေဟမ်စက်နန်းဆိုဘာကိုခေါ်ရလဲခစ်တီထားတဲ့စက်နန်းဆိုတော့ရိုးသားမှုရဲ့ဂုံတစ်ခုပဲနော်ဟုတ်ပါတယ်ဟမ်ဟုတ်ပါဘူးဟိုအဲ့လိုဟိုတန်မှုကြီးရဲ့ပစ္စည်းနဲ့ကျွန်တော်နဲ့မတန်ဘူးလို့ပြောတာဘာဆန်လို့လဲကအဲ့ဆိုလို့ရှင့်ဟိုကိုယ်ဝတ်ထားတဲ့ဝတ်စားရရောတော်လို့ဝတ်တာလားတန်လို့ဝတ်တာလား
အရင်ကြီးကတော့ရင်တန်မှာပဲလေအဲ့ဆိုရင်ဘာခင်းနေကျွန်တော်နဲ့ကိုတန်လာရင်ဟောမလုံနဲ့ဆမငါကြီးကွီကွီကွီမလုံနဲ့မင်းကမေးစရာရှိလို့ငါမေးတော့မလုံပါနဲ့လို့ဆိုမှဒီမှာသိကြကြည့်စမ်းပါဟိုကောင်ဟိုကောင်နေတိုးလေတန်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 အော်လို့တော့အဲ့ကောင်အဲ့ကောင်ဟာဟာဟာအေးအဲ့ဒီကောင်ဟုတ်ပါတယ်အော်ပါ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 ဟုတ်အကြီးတော့လေအာပါအကြီးတော့လေအာပါပါဘာဘာဘာပြီလို့ကြီးတော့အာပါပါအာပါပါအာပါပါဟာဟာအဲ့လေအဲအဲအသေးကွဲလို့အာပါအာဟောအသေးကွဲမှာဗောဗောနေစမ်းပါဟိုးနေမှာငါပြောတော့ကြီးကကြည့်နေစမ်းပါဟိုးအသေးကွဲမှာဗောဒီကောင်နေုံထိုင်ကမဟုတ်ဘူးဒါလေးလျှောက်လို့မှမသိဘူးဟာဟာအဲ့လိုက်တော့ဟိုကောင်ရောဒီရက်ရှိရှိနဲ့ကောင်ဟမ်အာအေးအေးအေးဆွဲတဲ့ကောင်လေအာအေးအာအေးအေးအေးကောင်မလေးကအာအာအာအေးအာအေးသူတို့ကအစင်ကြီးသားအေးဟောအဲ့ဒါကြီးကတကွီကွီမလုပ်စမ်းပါနဲ့ဒါမှငါပြောရမယ်နေတိုးကြောင်ထပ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 ်ပြောနေတိုးကြောင်ပြောအာအေးဟိုကောင်ဟိုကောင်ဟောမကွီပါနဲ့အဲ့ဒီကောင်ကြောင်ပြောစမ်းပါအောင်ဟာအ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 မဘူရောငူသေးလေဟုတ်ပါအဲမင်းမင်းဟုတ်ပါအာအဲအဲဆိုရင်မလုံးဘူးဟုတ်ပါလက်မထောင်နေပါခတ်မှာပါငူဟုတ်ပါဒါဟုတ်ဒါမှဒါမှလည်းယောက်ျားဆိုတာတခါတလေကြတော့လေအသေးကွဘာလို့လျှောက်လို့ပြန်တာတို့ဒီမှာငေါ့ကြည့်စမ်းမကွာဒီကောင်ဒါမှယောက်ျားဆိုတာအသေးကွတယ်မလားဘယ်ဖြစ်သွားလဲအာအာတခါတလေတော့ရှိတာဘောကမင်းကလေအာပါပါဟုတ်ပါဟုတ်ပါအေးမားတယ်အေးမားတယ်ဟုတ်ပြီဗျာတိုက်တယ်ငါတို့အဲ့လိုမျိုးမှာအာပါပါအေးလုံးဝမငုံဟုတ်လားရဲ့ကြီးကြတာမကြိုက်ဘူးအေးဝါဝါဟဲ့ကောင်ဟဲ့နေစမ်းမအိုးဟဲ့ကောင်မာငေါ့ကြည့်ဒီမှာမင်းမင်းနောက်ကနေလိုက်တဲ့လောက်တဲ့ကောင်မလေးကောင်မလေးဒီမှာဟိုမှာဟိုမှာဟိုမှာကြည့်ဟင်ဟုတ်အော်ဘယ်လိုဖြစ်တာဟုတ်မာရဲဆိုတော်မာရဲဆိုဟမ်အမမမမမခါလီဟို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 
Togomi, Chingomi, cooking my long shoe. Julia, don't want you. Mabonido, what a cool old way. Me by season, the new town, how me? Do not need the woman. Jama, Jimmy, and I can't. Ha! Me,
ူကြီးတွေစီစဉ်လို့ဖြစ်သွားမယ်ဆိုရင်တော့ကိုနေတို့ကျမဘဝကိုနိုင်ကျင်တာမဖြစ်နိုင်ဘူး Sorry baby Sorry baby ပြောရလိုက်တာတို့ဟာမင်းရဲ့ခန္ဓာကိုယ်ဗီဒီယိုအာနာတုံးပြီးတင်ပိုက်မယ်နေတို့ဖို့ပေါ့ပါဆိုရင်တို့မျက်နှာတို့ချကြည့်စမ်းပါမို့တီးကြည့်စမ်းပါတီးကြည့်စမ်းပါတို့ရလေမင်းကိုမြင်မြင်ချင်းတို့ရှင်းတယ်မနီ like and like နဲ့နေအောင်ချစ်ခဲ့တဲ့သူပါတသက်မှာတခါဖြစ်ခဲ့တဲ့တို့ရဲ့တန်ဖိုးကြီးလာတဲ့အချစ်တူတက်တည်ပြဖို့စိတ်ချဝါဆောဝါဆောရှိရအချစ်ကိုမရပါနဲ့နှစ်ဖက်လူကြီးမကလို့လေးဖက်လူကြီးရပဲစီစဉ်စီစဉ်အဲ့ဒီအချိန်မှာနေတော့ဗီဒီယိုအာနာသုံးပြီးတည်ပြီးသားပဲဝါဆောရဲ့မင်းကိုရမ်းချက်ပါလေမင်းကိုလက်ခံကိုဘလို့လွတ်အောင်ပြောလိုက်စမ်းပါပြောလိုက်စမ်းပါပြောလိုက်စမ်းပါအဲ့မှာတခါလေးရှင်းသွားအောင်ကိုနေတို့ရယ်ညာဘဝနှစ်ခုပေါင်းစပ်ဖို့ဆိုတာတယောက်အလိုတယောက်ကလိုက်ပြီးဇရိုက်ချင်းတူမရမှာအဲ့တော့ရှစ်စတာကိုကျွန်မအကဲခတ်ပြီးတော့မှာပဲအမှတ်ပေးပြရစီနော်
นกพยาတော့ฉิบป่าเลยฉิบป่าเนี่ยตะพ้อบัวปิ๊อบีนอกป้ายจ่าတော့มาอพยาชูตัวเลยมวยตะกองลงบาเวล่ะมาเลยอ๋อมวยไก่คาดามาผีดิสิดิเลยจิไก่คาดาอนุบิบงเสรุจ๊ะๆคาดาเลยปูซูเลยพามาอย่าไม่ရှိတော့หูเฮ้เว้ยเปียเฮ้เว้ยหนอลิ้นจิดิเป้บี เล็ดแทบโหยเยจ่าတော့มาขณะนี้บางอู้สุญีมาจีนเนี่ยโทษนี่กูมีบ่าดอกกูบ่รู้ญิน่ะปะมาเนาะไม่ตีတော့บ่าวเปียจุกก็ไอ้อะแทบโหญิดอ๋อกาซูจินเนาะดีตะตักกูไม่มามาอยู่တော့บ่าวอู้ลุซ้มผัดไล่กาก้องจินเนาะมีบ่าซุอะเต้ซีเซนกาซูจินเนาะตู่อเมียนแลเมียวเลยอะช้าโหอะเต้ตาฉิดตัวเลยอ๋อ กากองจีนเนาะตู่ฉีดิสุกุจีนเนาะคว้นยะไล่ดิกาซูจีนเนาะกูโลอ่ะจีโลไม่ได้หว่าอูเด้อ๋อไอ้มากากองจีนเนาะโตๆๆๆเค้าเนี่ยกันกองไล่กันซะแล้วจุ๊ดออกไล่ไปบอลไหนเนาะเนี่ยเด้อู้เนี่ยเด้อ๋ออ้าๆๆบลูบลูบลูขึ้นมาเลยเด้อครับอ้าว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 อ
啊啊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 阿爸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 这个我的是干嘛的啊啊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 မင်းပြန်လဲဝါဆော့ရဲ့မွေးနေ့တဲ့ဖုံးကြောင်မှာလုံမယ်သူ့ဖေကလာခဲ့ဖို့တန်ကြောင်တီးထားတယ်ဖုံးကြောင်တော့မှာညစ်တယ်ညစ်တယ်ညစ်တယ်ကျုပ်လဲဘာလို့လဲအာအာအာခက်ကလည်းသူ့မိဘရဲ့နိုင်ငံခြားပြောင်းပါတဲ့အာမိတ်ဆွေတွေညစာစာဝဲလာခဲ့ပါတဲ့ညစာစာဝဲသွားအောင်ပါဗျာကျုပ်လည်းကြီးလည်းညစ်နေပြီဗျာဘာလို့တွေ့ရောမလဲမသိဘူးဟောဒကမာလေးဝါဆော့ဟာအစ်စ်သားငယ်လေးနဲ့ဖရာတရားကိုအမြဲမပြတ်ကြည့်တတ်ဖို့ကိုရှိဒါကศีลกุภาวนากุโกกว่าพออะคุโลเตียซ่ารอเนี่ยผิดจ้ะตังการออิญญานั้นเนี่ยตั่วลาจ้ะเนี่ยเอฟริกัตติตุแรเนี่ยกุโกจ้ะรอทานะกุโกขอเลยกว่าเนี่ยดิแท้กูปูไปหลูจินต้านญินมาเลยอ่ะเพียอ้าวตบๆๆๆครอๆๆๆตบ
ဆိုင်တော့ပုံပုံကျွန်တော်ဒီနေ့နည်းနည်းနောက်ကြပါပါမယ်ကျွန်တော်ဘူးတပိတ်ခုမပြောဘာတပိတ်တော့နည်းနည်းနောက်ကြပါပါမယ်ဟုတ်ဘလို့မှမအောင်မိပါနဲ့ဖေတပိတော့ဒီကအငယ်ဥဆုံးမြင်အတွက်ကုငွေလေးထည့်ပြဟမ်ဟေးဒီကုငွေဆိုအတူပါမထည့်တာငါအတူပါကြီးတူသွားမှာပေါ့ကွာကျွန်တော်ကျောင်းနေတယ်အဲ့ဒါလည်းရှိစီဒီစက်လည်းချလိုက်ပါနော်နေတို့အန်တီကိုရေဆက်ခွက်လေးကိုနားမှာသွားယူပေးပါကွယ်နော်ဟာရပါတယ်ခင်ဗျာရပါတယ်ကျွန်တော်ပြေးပြေးယူပါမယ แกๆๆจีเซ่ชะจ๋าอ๋อจีเซ่ควบกรีดิไก่ท่าจ๋ามิมี่รู้ถูท้าซะแม่ตันซะซะแม่กูอารมณ์ดูท่าจ๋าเนาะบันดิศีลพะยาเมียนตะบี้โดรุติตันตระวุฑะทุกข์โดตันตระวุศีเยมะโมสระทายะลุนโนโลบาอิติตระเนยะตะรงโลมานะตะกะติสะดีลานิงาบะโลดีลาเนกุมานิยามิสะดีละบะกุนเจียเยดีล่ะโอ้ตะเนี่ยตัวนี้แล่นน่ะบาแล้วส่วนนี้มากูลุกๆๆมาเว้ยลุกท่าบ่าวแดดิดันตะมี้เปียวๆนี่แหละกูยินมาเนี่ยกูยินแดดิอ่ะอุ้มญ่อญ่อเนี่ยมะมีอ่ะดอมิ่นเมียนเนี่ยโอเคตุยอ่ะบ้านตามาเว้นตามาเลยป่ะเราจนเราแลอเมียนบ่ดอราชื่อยินตายิ้เดียวลงซุ้มมาบ่าครับเนี่ยบ่ใช่บ่าวกูอ่ะเมียเนี่ยวุบปู่ซ้ําบ่าวตุ่ยแล่ตาเนี่ยกูอเมียนดอนี่บ่าวพี่ว่ะไม่ได้เปิดหรอกขอเปลี่ยนชื่อมองให้เจ้ามึงรอเฮ้ตะมี้อ่ะสาแท้มาอ๋อโทรโฟนมึงแท้มาอ๋อชิมมึงแกล่ะอะคูโกไรเล็ดตุ่ยตุ่ยแกขาจักมาเว้ยอ้าวย่ารอล่ะเว้ยเฮ้จี๊ดเต็มมาเลยโหโหอะแกอ๋อหมอเดดดี้อุ๊ยแกๆๆทันญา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 เจโลกว่าทีนี้ลุกแต่ปวยเลยอ่ะอุ๊ยนักงานเจ้ามาစီဝါသွားချော်တာဆယ်လေးဆန်လာနေတော့ရှိပြီဒီနေ့ပြန်ရောက်ချင်းအင်တန်ရင်းသီးရဲ့မိတ်ဆွေကိုဖိတ်ပြီးကျွေးမွေးတဲ့ပွဲလေးပေါ့ကွာ gathering this is my gathering and နောက်တစ်ချက်ကျွန်တော်ပြောချင်တာကကျွန်တော်ကငယ်ငယ်လေးတည်းကကျွန်တော်အဘိုးတွေအဘွားတွေကျွန်တော်မမိလိုက်ဘူးကျွန်တော်မိသားစု album လေးနဲ့ပဲကျွန်တော်နေခဲ့ရတာအဲတခုထူးခြားတာကကျွန်တော်အဖွားရဲ့အမေအဘွားရဲ့ဓာတ်ပုံမှာတကယ်ဓာတ်ပုံအစင်မဟုတ်ဘဲနဲ့နိုင်ငံသားပကြီးဆရာတယောက်ကရေးဆွဲထားတဲ့ပကြီးကိုဓာတ်ပုံပြန်ရိုက်ထားတဲ့ပုံဖြစ်နေတယ်။အဲ့အဲ့ဓာတ်ပုံကအိမ်မှာလည်းမရှိတဲ့အတွက်ကျွန်တော်လည်းဒီလိုပဲမေးပြပြနေလိုက်တာပေါ့။ဟုတ်ဟိုအန်ကေအန်ကေဟိုဟိုအဲ့ပကြီးကောပြန်တွေ့လို့လား။အေးအေးအဲ့ဒါဆက်ပြောပြအောင်မယ်။အန်ကေဒီမြန်မာပြည်မလာခင်မှာတရက်ပြင်သစ်ကိုရောက်သွားတယ်။အဲ့ဒီမှာရှင်းအောင်ပြလိုက်တခုမှအန်ကေအဘွားပုံကိုနိုင်ငံသားတွေကငွေတွေအများကြီးပေးပြီးလေလံဆွဲနေကြတယ်အကြည့်လိုက်တာတိတော့ဗောဒါကိုယ့်ရဲ့အဘွားပုံပဲဟာဘယ်ရမလဲသူတို့ပေးတဲ့ငွေတွေပုံပေးပြအန်ကအများဆုံးဈေးနဲ့မရရောက်ဘူးအန်ကရဲ့အဘွားပုံဝယ်လာခဲ့တာဗောကွာဒေါ်လာနဲ့ဆိုဘယ်လောက်ကြမလဲနေသားမအောင်3,200ပေးခဲ့ရတာဟာမြန်မာကျပ်ဝင်နေဆိုအများကြီးကျမှာပဲနော်အန်ကငွေရေးကြီးရအဓိကမဟုတ်ပါဘူးလေကိုယ့်ရဲ့မျိုးရိုးဗီဇာအမွေပစ္စည်းဆိုတာဒါထင်းနေရမှာဗောဟုတ်ကဲ့အဲ့ဒီဗီဇာကြီးကိုဆက်လက်ပြီးထင်းသိမှုတမီးလေးခက်ကိုအမွေပေးမလို့တမီးလေးဟောပါကြည်လားဘလောက်လေးအမြတ်ပါဘယ်လိုလဲအဲ့ဒါအန်ဒီပြန်မအဲ့ဒါရောက်နေပါလားအာဟုတ်ပါတယ်ဒီမှာစကားတောင်းနေတယ်
ကဲအားလုံးပဲခင်ဗျာကျွန်တော်ချင်းမြင့်တဲ့အနေနဲ့ဘိုးဘအခန်းမှာပြတယ်ကျွန်တော်အဘွားရကြီးကောင်းထပ်ပြီးတော့ကြည့်ပေးကြအောင်ခင်ဗျာဟုတ်ပါတော့ဒီကိစ္စတမင်ရည်ရွယ်ပြီးတသက်အဆက်ခွဲတယ်ဆိုတာရှင်းနေတာပဲမဟုတ်ပါဘူးခေကိုစိုးရင်လုံးဝကြည့်လို့ပါပါလေးလွဲသွားတာပါဟိုတကယ်ကိုရှက်ရှက်ပါပါပါခေဖះဖះဒီထက်ထက်လွဲမယ်ဆိုရင်လေအဲ့ကိုရင်အလွဲအကုန်လုံးပလိုင်းနဲ့ကောက်ထည့်ပြီးရွာတာပြန်ပြီးတော့ခက်တာမထင်တော့ဘူးအထင်လွဲတာတွေတန်တဲ့ကမကင်းတာတွေဟာဆက်ဆိုင်လမ်းကြောင်းပျက်စီးစေပါတယ်ကွာရိုးသားတဲ့ဝန်ခံမှုလက်ခံစမ်းပါဘာမှလက်ခံစရာအကြောင်းရှိဘူးကိုနေတူအလိုလားလေပြုတ်တုတ်ခဝတ်စားရင်အိုးနေခွနဲ့လာတယ်။မင်းနဲ့သူများရဲ့မင်္ဂလာယူနေတဲ့အချိန်မှာယူသလိုပေါ်သလိုလေ။ကိုငွေလေးထည့်ပြစီဘာညာဆိုရှင်ကောင်းသလား။ဟာဟာဟာ။အဲ့တော့ကွာ။မင်းတို့နောက်ဘဝမှာထပ်ဆုံလို့တဲ့လောဘနဲ့အိတ်ကတည်းကရှိတာလေးတွေထုတ်ပြီးလူမိတာပါလို့ပြောပြီးပဲ။ပြောစုလွဲသွားလေးတော့ခွန်းလာမှာပေါ့ကွာ။ Sorry ပဲကိုနေတော့။ကျမတို့မိသားစုကဆွဲလန်းကြည့်ရဲ့။ရည်စက်ွက်ထဲကိုဈေးပြော်ရေထည့်ပြီးပြုတ်ကြရရှင်အပြုတ်မယ်။တိတ်ကိုအစစ်နှိမ့်နေတိတ်လား။ဘသူမှမသီးခံနိုင်မှာမဟုတ်ဘူး။ရှင်ရလေ။အမှတ်ပေးစရာတခွဲမှမရှိရပြင်ရှင်အပြုတ်ငွေလောက်ရက်တွေအကုန်လုံးအနောက်လက္ခဏာနေပြီပဲ။ဟာ။ဟာအလိုတော်မြဲဆက်ပါနဲ့ဝါဆော်ရင်။တို့လေ။အတကုန်းတကုန်းတောင်းမှမှာလေ။မနေ့ပြန်မနေ့ပြန်မလာကြည့်။တို့တက်ကနေစပြီးပြန်ကြိုးစားမယ်နော်။တန်ကြီးတက်နေတဲ့ဓာတ်တချောင်းသွေးလေ။တနောက်မဲကြံပါပဲရှင့်ကိုစဉ်းစားဖို့အတွက်လုံးဝအစီအစဉ်မရှိအောင်အဲ့ဒါလာပြောတော့ဟာမမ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 လေတို့အပြတ်တောက်တောင်းမှနဲ့တို့အပြတ်တာတောင်းမှနဲ့ဘလို့ပြောမယ်ဘလို့ပြောမလဲဘလို့ပြောမလဲအော်ကျွန်တော်မှတောင်းမှန်ကြည့်ရသေးတာပဲဒီနေ့ဘာဖြစ်တော့ဘလို့လို့တောင်းမှရအောင်ပါလေမလို့တော့ဘူးလို့ရှင့်ကိုပြောပြီးသွားပြီဒီလောက်ရည်ကျင်းမှုခေါင်းမရတဲ့လူတယောက်ကိုကျမတို့အတိုင်းဝိုင်းနဲ့ဆွဲသွင်းမှုဆိုဘလို့နည်းနဲ့မှမဖြစ်နိုင်ဘူးအဲ့တော့ရှင့်နဲ့ကျမနဲ့ဆင်းဆက်ထားတဲ့ကိစ္စကိုကျမဘက်ကစပြီးဖြတ်သိမ်းတယ်ဟာအဲ့လိုမျိုးမဆုံးချက်ချလိုက်ပါနဲ့အဲ့လိုတည်းဆုံးမြတ်နောက်တစ်ခါအဲ့လိုဗတာမှမဖြစ်သေးတော့အချိန်ကြီးပြေရုံပါကွာရုံပါကွာကဲမစင်းစားနဲ့တော့မစင်းစားနဲ့ရှင်ကျမကိုမေးလိုက်တော့ကျမတားလည်းမတားနဲ့တော့ဖေစားပါဝါဆော့ဝါဆော့ကောဘီကောဘီအကြီးရောကောဘီကြီးရောကောဘီအကြီးကောဘီကြီးကောဘီကြီးကောကြီးရောကောဘီကောဘီခက်တာပဲခက်ရဲ့ခက်တံမိုးထားတဲ့ပစ္စည်းတခုကိုကလည်းမြန်လို့တော့ပေါ့ဘာဖြစ်လို့တမင်တဲ့တဲ့ဖြစ်စီနေလဲဆိုတာစကားကိုပြောရတာလေဟင်းတလက်ပေါ်တင်ပြက်စီးသွားတဲ့ဟာဘာဖြစ်လို့စင်တယ်ကိုစက်တည်ရင်နဲ့ဖုံးချင်ရတယ်ပြီးတော့အဲ့ခါမှလာရဝက်ဆောက်လဲကြည့်ဟုတ်အဲ့ဒါလည်းခက်ကိုတမင်တဲ့တဲ့အရှက်ခွဲရမှာလားဘာတစ်ခုမှစတိုင်မကြောက်ကွာခက်ကလည်းကွာဟိုမြန်မာလူမျိုးကမြန်မာလူဝတ်လာမှာပေါ့ဟိုကိုယ့်ကားကမှစတိုင်ကြရဆိုလဲမဝတ်ပြစင်းနဲ့ကွာအော်ခစ်တခင်မှာမွေးလာပြီးတော့ခစ်နဲ့ရင်မှာမတန်းနိုင်လို့ရှိရင်ခစ်တို့မိသားစုတိုင်းဝင်ကိုရင်ဘလို့လောက်ဝင်လို့ရမှာလဲ။ဟုတ်။ကပြောပါဘီကွာအဲ့ဒါပြောနေလေအပေါ်ပဲဇလန့်ပြီးလေ။ခဲ။ခဲ။ခဲဘလို့ပြောလိုက်တာလဲ။ဟုတ်တယ်လေ။တဟဇာတာမှမဖြစ်တာရှေ့ဆက်လျှောက်ရှင်လည်းပောက်ကွဲဖို့ပဲရှိမှာပဲ။ကိုရင်နဲ့တွဲခဲ့တဲ့ကာလာတစ်လျှောက်လုံးလေးအရှက်ကြီးကွဲခဲ့ရပြီပြီသိလား။ကိုလည်းရိမ့်မိပါလား။သူရဆိုတဲ့ကောင်နိုင်ငံကြပြန်လာခဲ့တဲ့ခဲ့ချိုးတွေပြောင်းတာဟုတ်တယ်မလားသူကပတ်ဆိုင်နဲ့သူရငယ်တငယ်ချင်းလေရိုးတန်းခင်တာပဲမဆိုင်နဲ့ပြီးစွဲမထက်စားမှာနဲ့အရင်တော့မဆိုင်အခုတော့ဆိုင်နေပြီလေဘာမှအပေါ်ကြီးရွှင်းနေတာခဲ့ခဲ့ဥစားရမ်းကိုတိတာနောက်တော့ပြောလို့မရနဲ့ခဲ့ဟုတ်တယ်ကွာဟုတ်တယ်ကွာသူရနဲ့ကျမနဲ့ငယ်ကြီးစားတယ်သူနိုင်ငံကြသွားနေလို့မလို့ရှင်နဲ့တွဲတာနော်မိဘရောင်မပေးစားကိုစီစဉ်မိပြီကဲဘာပြောကျင်တယ်လဲပြောဖြောက်ပါလေခွာဖြောက်ပါမိန်းကလေးဖြစ်ပြီးယောက်ျားလေးကိုလှည့်စားတဲ့သူ့ကိုမင်းညာဘက်ကတွေ့ဘူးသေးတယ်ဟမ်သူရဟုတ်နေဘယ်လဲလားဘယ်မှာလှည့်လာမှာမဟုတ်ဘူးဟ
ဟာအိမ်မတော်တဲ့နေရာတော့အရန်ပြင်းလို့ဟာအဲ့ဒါလည်းမသိရရင်ဒီမှာရှိမယ်ဆိုတာပြောလို့ငါလိုက်လာတာဟာငါလည်းဒီမှာပြင်းနေရတယ်အတော်ပဲဟာနည်းနည်းကားရှောက်လိုက်စီးမယ်လေငါနဲ့ကားလိုက်စီးမယ်โอเคကိုရင်ကိုရင်ကိုနီကိုနဲ့ပြလိုက်တာနော်တွတ်တာcono ni chao yu de ji do chi ye ne ne ngao chi pe ge me ye yi za lo ma ka re pai bu me ye yi za lo ma phone ni chi bu ma pe de chi de ku ne ne ngao ko ma lo lo de ka na me ngao ta chi de na me ngao ta chi de na me ngao ta chi deငါကြံစည်ပြီးဖြစ်ခဲ့တဲ့အမားတွေပါမဟုတ်တာပဲကွာတို့အဲ့လိုကြီးတော့ရဲရဲဆက်ဆက်ပြစ်မသွားလိုက်ပါနဲ့နော်အမားဆိုတာလူတိုင်းနဲ့กินလို့မရပါဘူးကွာမင်းအဲ့လောက်ကြီးအသေးကြီးပြီးစင်ကားတတ်လိမ့်မယ်လို့ကိုမယုံပြရစင်ကြီးချိတ်ဆိုတာဒီနေ့တွေ့ပျော်တတ်တယ်လို့တို့လည်းချက်လည်းမတွေ့တဲ့ရက်တွေတော့မပျော်နိုင်ဖြစ်နေပြီကွာတက်တွေပြက်ပြီးရှော့ရပါတော့မယ်တို့တသက်လုံးမမြင်ကျင်တော့အောင်မုန်းသွားပြီးဆိုရင်တော့မင်းပေါ်ချစ်ခဲ့တဲ့ဒုအချစ်တွေကိုငဲ့ပြီးတရက်လောက်တော့တွေ့ခင်ပြီးသင့်ပါတဲ့အချစ်ရယ်အမှန်တိုင်းပြောရရင်လေအစားအိမ်မှာကိုနေတူဝိတ်ပေါ်ကြီးလို့ထင်ခဲ့ပေမဲ့မမလေးပုံသူတကယ်ချစ်ရှာတာပါမမလေးများသူ့အမှတ်တီးပေးမလားလို့ရှောက်လို့ရတယ်အခုလူတွေဖြစ်ကုန်တာပါမမလေးရောတော့တွေ့လိုက်ပါတနာပါအနှောင်းပါလေကျင်းတော့ပြပြသေးခွန်းတော်မီတကယ်တမ်းကြတော့ဘာလို့မှမသိဖြစ်ပြန်ညောအခက်ဆုပ်ပူစားပဲဗျာသူတို့လေးတွေအကျင့်စရိုက်အပြောအဆိုလေးတို့ဘယ်အပြီးတန်းနဲ့မှလိုက်ပြီးရှာမှန်းလို့မသိတော့ဘူးတေချာတော့ကိုရိုနာတိုက်ပွဲကြတဲရီကွဲပြီးပြန်တော့မယ်တူတယ်ဒါပေမဲ့ဗျာဘာပဲဖြစ်ဖြစ်စင်ကားရစ်တဲ့ချစ်သူလေးရဲ့မျက်နှာကိုနောက်ဆုံးနေနဲ့ကြည်ကွင်းရောက်ပေါ်လေအခွင့်ရတခုပဲဗျာသူလေးနဲ့အပေါက်နှမ်းတက်အောင်ကြိုးစားနေတော့ကြိုးစားမယ်ဗျာညစ်တယ်ညစ်တယ်ဟာဟာဟာဟိုဒါရီမို့ကျွန်တော်တို့မမာဘူးလေမမာဘူးမမာဘူးမမာဘူးအာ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 ခမားကကျွန်တော်တို့ဝဲတိုက်တာဝဲတိုက်တာဟာဘာပြေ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 ာဟဲ့ဟောအာအာလေအာအာအာမေအဲဝဝဝ
Lo le ke. Ko stan ji yan an wa ba. Nan ne, nan ne. A pyan nan ne da ba so phan sin na la. Ko da me lo wo lo. Da me lo wo lo. Stan phan na ba, stan phan na ba. Ji da, mai ya ma la. Ho, stop. Oh, stan ke yong ni bi. Nan me ba pyan ba lai bi. Ko yin ma hou do bu. Mai ke ko yin. Da bu le no. England my mike owen ni ma bi ma mike ko mike ko yin ko ji zam ma mike ko yin ma mike ko yin right you go san ya alan ni le alan ni heavy cheese hide is it man gan ni no avenue de kuma ma ba de ta sai ko ji lai o usa england pyin te italy a lo man gan ni yue ปิ๊งๆเลยหายไปฮะตั้วบ่พี่กูบ่พี่กูกูเนี่ยดิลุกแซ่มาอ่าอะบะแกงอ่ะบะแกงหุบดิบะแกงหาฟอบพี่กูพี่ทุกข์ครับพี่กูพี่เฮ้พะเนี่ยก็ไล่ๆไล่ๆยาบะเนี่ยเฮาเด้อมะล่ะอ่าฟอบบ่พี่กูกูบ่พี่กูสแตนโอพันน่ะมาทุกข์ครับพี่อ่าไปนี่เนี่ยชิดสิไอ้ทุกข์ครับมันก็ตัวนี้ดูแลขนาดเดียวสุดเลยไอ้มันนี่ได้ถ่าลาไล่ดูบ่าโนๆๆๆโนๆๆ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 ๆ
အိမ်လဲစတိုင်နဲ့သူစတိုင်နဲ့သူစိုင်းလဲစတိုင်နဲ့စိုင်းနဲ့မတူဘူးနောက်ဆုံးအီးပိုင်တော့အီးပိုင်စတိုင်စတိုင်ကိုဖမ်းမှာစတိုင်မရှိရင်ဖေးကလူကအကုန်မှိန်ကုန်ရောဒုက္ခကိုမိမိလိုက်နဲ့လိုက်ချင်အခုကတည်းကအမီအောင်လိုက်မီယန်ထားနဲ့လိုက်ဘာရမလဲဘလို့စားရတယ်ဟမ်အဲ့လူလူစားရလေမှားလို့လိုက်မှားတယ်မှားတယ်အော်တာတွေကအဲ့လိုမစားဘူးအော်တာတွေကအဲ့လိုမစားဘူးဒါမှကြည့်ဘာလို့ဟောလို့ထဲအထက်ဟောလို့ထဲဟောလို့နေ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 ပြီဟောလို့တဲ့ဟုတ်တဲ့ဟာဟင်းပိုင်ရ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 ဟာไปเลยเอ้ยออกเถอะเอ้ยออกเถอะมิงลาวาบาซองเช่นเจ้านามแมมองนี่ตุลุขอว่าตะเชียะเจ้าอำมาฤเจ้าตีลุเจ้าอซาซาอายายาเจ้าอีกอขวาพี่แล้วเจ้าปุบเปียงแน่ไล่ไปตบอจ่ายลาวาซองเนี่ยဘသူကနာချလိုက်လို့ဒီလောက်ထိပြောင်းလဲသွားရလဲကိုနေတို့ရေပြောမတိထိမနာမဲ့လူစားမျိုးတွေမှာကျွန်တော်မပါဘူးမြမပြည်သားမြမလူမျိုးဖြစ်ပြီးမြမပြည်မှာနေရင်ကိုရင်ကျင်းမှုကိုတလေးစက်ကိုကိုယ်ပဲထင်းသေးရမှာပေါ့ဟုတ်တယ်မလားဝါဆောင်ငယ်ဘာရပါဝါဆောင်ငယ်ဘာတွေတောက်ဘာကျမလားကိုကကလာတောက်နေရလေကျွန်တော်တို့မြမဆန်ဆန်ယူနေချင်းလေးတောက်လိုက်မကောင်းလားဒီလေကိုတို့ကျေးဇူးပြုရွေရွေးနေချမ်းတအိုးလောက်ပေးပါကွာကျွန်တော်တို့မြန်မာနိုင်ငံဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံဆိုတော့ဘာသာတရားကိုနည်းနည်းရှန်းရှန်းလိုက်စားကြတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အသက်ကြီးကြီးငယ်ငယ်ဖះနဲ့တရားနဲ့နေကြရင်မကောင်းလားအဲကောင်းပါရဲ့အဲ့ဒီတော့ဝါဆောင်ငယ်မနေ့တစ်ချိန်ညတစ်ချိန်ဖះကိုမှန်မှန်ရှစ်ခိုးရမယ်နော်ကျမအမြဲတမ်းဖျားရှိခိုးပါရဲ့နောက်တစ်ခုကကျွန်တော်တို့မြမမင်းကလေးဟာမနေ့မိုးလေးမီဆိုရတဲ့မိမိတို့ခေါင်းစံကေတာတတ်တတ်ရရဖြစ်တင်ကြမိမရဲ့ဖုံစတုံးမှာရှိရဆိုစကားလည်းရှိတယ်လေအခုဝါဆောငယ်စပင်းကတူနှက်နှက်နဲ့မြမတိတ်မဆောင်ဖြစ်နေဟုတ်လားဟုတ်အဲ့ဆိုရင်လေကျမမနေ့ဖန်ဆာပြီးတော့စပင်းအရှိစထားပါမယ်ကိုနေတို့ဒါနဲ့လည်းမပြီးသေးဘူးဒါနဲ့လည်းမပြီးသေးဘူးအဲ့ဒီသပင်ဖွာလန်ကျဲမနေအောင်နေတိုင်းအုံးစီမှန်မှန်လင်းပေးရမယ်ကွဟုတ်လားဟိုအဲ့ဆိုလဲလေဟိုကျမဒီကနေ့အပြန်တခါလဲအုံးစီဝင်မှာသွားပါမယ်နော်အေးနောက်ဆုံးတစ်ချက်ကတော့အခုလိုမျက်နှာမှာမိတ်ကပ်တွေလင်းထားမယ်အစားတနခါပခွက်ကြားလေးကို
လင်းကြံထားမယ်ဆိုရင်မြမယင်ကျေးမှုမြမဒလေးစရိုက်နဲ့မကိုက်ညူလာပါစောငယ်ရဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်မမနေ့ဖန်ဆာပြီးတော့တနခါပဲအမြင်လေးမှာတော့မယ်ကိုနေတူရနော်ဒါဆိုရင်ဝါစောငယ်နဲ့ကျွန်တော်နဲ့အဆင်ပြေသွားပြီပေါ့နော်ဒီလောက်ဒီကလေးရဲ့အတန်တန်ပေးနေဦးဆောင်မင်းနေရသေးလားကိုနေတူရဒါပေမဲ့ကျွန်တော်ပေးထားတဲ့စံချိန်စံညွန်းနဲ့ဝါစောငယ်ကိုက်ညီမညီကျွန်တော်တော့စောင့်ကြည့်အောင်မယ်ရှင်မအိနေရတာကိုဖြစ်တော့မှာပေါ့ကိုလည်းအဲ့ဒါကြောင့်ဖြစ်တာတဲ့ဘယ်မှာဖြစ်လဲအိမ်မက်မက်တာကျုံလဲအိမ်မက်မက်တာဟာအိမ်မက်တယ်မှာဗျာခဲလဲအဆင်ပြေလိုက်တာဘာမှမဟုတ်ကိုပြိုးစက်ကိုမရှိဘူးကိုလည်းတိုင်းမယ်
ไอ้ไม่ได้มาดิวาโซเล่เนี่ยเซ็นไปแล้วเดี๋ยววาโซเล่กูหลานน้องจีเอ็มไม่ผิดไหนกว่าไอ้แม่เนี่ยอเปียสร้าเผาเมียนเลยอยู่ผิดตากว่าจริงดีล่ะตุ้ยกูรู้เนี่ยสรุปกวยพี่อ๋อโลเปียนมีเค้าเหมียวเลยว่ะไม่ผิดแต่เบิกก็เยสิ้นซะเนี่ยผิดแต่เบิกก็นี่บลูลุ้นเองก้าวเลยสรุปเหมียวเลยสิ้นซะซะมาอ๋อเปียอธิกก็สไตล์กว่าสไตล์สไตล์你们搞我哈你弄尿也加嘛我都出来到我心里说明白你故意冒烟求他平时我别来打扰你弄尿总得弄我们搞你没得加钱拿去的好吧哈都按照东路按照你们按照台湾的路路对路上嘛哎你们都别欺负现在给人家卡中啊哎求他目的求心目的你都别给他说บัวตะคู่ด้วยอกาซงอามาขันแจกอ่ะไอ้โยธาหมู่เนี่ยผุเซหมู่เว้ยซูนี่แม่ပြောไปล่ะดิบาวกุระပြောล่ะอามาซงเว้ยตะบี้ตะมี้กูเดดีเลลาเนี่ยล่ะตะมี้แลနိုင်ငံญาต้ายมียกขึ้นมาเว้ยหนูမျိုးบาวซงเนี่ยแลสัสสังเกบุเว้ยโยธาหินจี้แต่เมมาเซยิงหลอกก้าวน่ะเบหลูမျိုးมาเนี่ยชื่อแกปูดีหลูแลตะมี้เนี่ยหลูเตี่ยวเนี่ยเตี่ยวป้องเพ็ดผู้อย่างมาชันตาจ่วยว่าเด้ခင်မီစံပြတဲ့အဆောင်ရုံနဲ့မလိုပါဘူးသမီးရေအဓိကကယူသားယဉ်ကျေးတဲ့စိတ်ပဲမဟုတ်လားသမီးဟုတ်တယ်သမီးအဲ့လိုစိတ်ထားမျိုးနဲ့အဲ့လိုယဉ်ကျေးမှုမျိုးကမိမိတို့မြန်မာနိုင်ငံမှာသာရှိတာအဲ့ဒါကြောင့်မိမိတို့ကိုယ်တိုင်တော့ခင်မီပါတယ်ကြွယ်ဝပါတယ်ဆိုရဲအဲ့နိုင်ငံကြီးတို့ကြောခိုင်းပြီးတော့အပီးတိုင်ပြန်လာခဲ့တာပေါ့ကိုနဲ့လိုက်ဖက်ဆုံးကတော့ကိုတိုင်းပြည်ကိုရိုးရာဒလိထုံးစံနဲ့ကိုယဉ်ကျေးမှုပဲပေါ့သမီးရေตะมี้ตบอกเลยอ๋อเปเปอุบมาပြောมั้ยเนาะตะมี้เนี่ยอบวาปုံตะมี้မြင်မှုတယ်เนาะဘလောက်တောင်မြန်မာစံနဲ့อบวาလဲเปเปတို့မိသားစုတွေဘလောက်အရေးပါတာမိုးကြည့်တယ်လဲအဲ့ဒီပကြီးကားကြီးမောင်ရင်မောင်ကြောင့်ပျက်စီးဆုံးရှုံးသွားတဲ့ခါကြတော့ตะมี้ဘလောက်ထိခံစားရတယ်လဲเอเปเปกูပြောมาละအဲ့ဒါတဲ့အများကြီးအရေးကြီးကြည်ကျေခန္ဓာဆိုတာမြန်မာဆန်ခဲ့တဲ့ဖေဖေတို့မိသားစုရဲ့မျိုးရိုးဆင်ဆက်ကယဉ်ကျေးမှုတွေကိုငါသမီးကိုယ်တိုင်ကများစန့်ကျင်ဖြည့်ဆည်းပစ်လိုက်မယ်ဆိုရင်ဘာနဲ့မှအစားထိုးလို့မရတဲ့ဆုံးရှုံးမှုတွေဖြစ်သွားတော့မယ်သမီးအဲ့တော့အစအစအရာရာအားလုံးအတွက်သမီးကိုယ်တိုင်စဉ်းစားဆုံးဖြတ်ပါအဲ့လိုလားပြည်ပြင်ရမယ်ဆိုရင်တော့တမီးလောကကြီးမှာဘသူမှအပြစ်ကင်းမှာမဟုတ်တမီးရဲ့အယူသီးမှုတွေကိုဒီလိုသားဟီနန်ဓာတ်ထစ်จิตသုံးနေမှာဆိုရင်တမီးပြောင်းလဲသွားတဲ့ခေတ်ကြီးလေးကြောင့်နေမှာတမီးရဲ့တမီးတယောက်တည်းနောက်ကျချမ်းခဲ့မှာပေါ့မဟုတ်ဘူးတရသူရဲ့ဝစားစီရင်ပုံနေပြီးတော့အနေထိုင်ပြုမှုပြောဆိုရင်အားလုံးတမီးတစ်စက်ကလေးမှအောင်ကြည့်မရအောင်ဖေသူကရိုင်းကိုရိုင်းနေတာဒါရတမီးရေရိုးတော့ရိုင်းတယ်လို့ဖြစ်တယ်တဲ့ဟုတ်မှန်လင်းလင်းပြောတတ်တဲ့သူကမူသားကင်းပါတယ်မောင်နေတိုးဘက်ကပွင့်လင်းတာတမီးကနားလည်မပေးနိုင်တာဖြစ်ပါလိမ့်မယ်တမီးအဖေကိုယ်တိုင်မကြည့်လေပွင့်လင်းတာကိုကြိုက်တတ်တဲ့အဖေမျိုးဒီမှာတမီးအုံနှုတ်တရအတွေးခေါ်အမောင်ကြောက်မှာစိုးကဒုံတုံထားတာကကြည့်တော့အမြဲတမ်းရှင်းနေလင်းနေပြောင်းနေပွင့်လင်းနေတယ်ဟမ်ဒီကသူ့ရဲ့အပြုတ်မှုတွေကဥစားတွေကလေမြန်မာစံတော်တစ်ခုမှမရှိဘူးအခုစားဆိုတာလူတရားရဲ့စိတ်ဓာတ်မဟုတ်ပါဘူးသမီးရေမြန်မာလူမျိုးဖြစ်ရင်ရိုးသားပွင့်လင်းတဲ့မြန်မာစိတ်ဓာတ်ရှိဖို့ပဲလိုတယ်လောကကြီးမှာအစိုးနဲ့အကောင်ဆိုတာဒွန်တွဲနေတဲ့အရာအခုဖေဖေတို့ဒီတိုင်းနေနေရကနေဥပမာဒီမောင်ဆရာကိုဖွင့်ကြည့်လိုက်လေကောင်းလေကံပူရအလေးရောင်ပူရဒါအကောင်ဒါအကောင်အစိုးဘက်ကနေတွေးကြည့်ရမက်တွေဝင်လာမယ်ရင်တွေဝင်လာမယ်ချင်းတွေဝင်လာမယ်အဲ့ဒါအစိုးတွေအဲ့ဒီမကောင်းတာတွေအဲ့ဒီဆိုးတာတွေးလို့လက်ခံထားလို့မရအဲ့ဒါတွေကိုတိုက်ခ
ထုတ်ဖြစ်ဖို့မောင်းထုတ်ဖြစ်ဖို့သမီးတို့ဖဖေတို့ရဲ့တာဝန်ဒါဟာအင်ရှင်တွေရဲ့တာဝန်ဟုတ်တယ်မလားသမီးခေဆိုတာရှောင်လွှဲလို့ရတာမှမဟုတ်ပဲသမီးရဲ့ဒီတော့မြမဆန်းဆန်းနဲ့ခစ်ကိုရင်ဆိုင်ကြရတော့မှာပေါ့မမေပြောတာနောက်တိုင်းရင်ကျင်းမှုကိုလက်ခံခိုင်းတာမဟုတ်ဘူးနော်ခစ်ကိုလက်ခံခိုင်းတာပေါ်ပြရမယ်ဒီမှာမမီမောက်တော့ပြန်နားရတယ်ခင်ဗျာဒီချုံနေသေးတယ်ဒီမချုံနေတာလက်နေတယ်ဟောဟာခင်ဗျာပါခင်ဗျာပါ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 
ရင်ဆက်တော့ပထမ်းဆက်တော့ရှိတာပါပဲဗျာရာစုပဲဖေးရပြင်းလို့မလို့မမေ့ချင်တော့ဘာလျှောက်ပြောနေတယ်ခဏဟုတ်ပြီခင်ဗျာကကောင်းပါရဲ့နော်ဟုတ်ကောင်းတော့မသိတော့အရင်ကကောင်းတယ်နော်အင်းတွေကအလုံးလိုက်ဖုတ်လဲတာဒါဘာမှဆွေးနေမှမလို့သွားလို့မငိုရဘူးမမဲ့ရဘူးပေါ်ကားရင်းနဲ့အိမ်မနေဘူးချိန်တိုင်းရည်နေလိုက်ပြုံးနေလိုက်ဒီထက်မောင်ခဏရောင်ရဲ့မှာဘာမှမကြသေးဘူးဒီဇိုင်းတော့ပြောင်းသွားပါဟမ်ဆိုရင်ဒီဇိုင်းကအလုံးလိုက်ထုတ်လဲပြလိုက She said do ko lang go ko pao ko chao ne ko xiao ko pa ko ko twa lai oh nao bian ma ji ne nao ko long ji ne u ti ya go te te twa chin lan ne go twa sa xiao ke oh chin lan ne go twa sa xiao ke gan si me ya di sa khong mo ma o ka ja ya ma ma ti ya ni ya do ni ya ma shwe No exception, we quenching, when I'm doing my love. Down on you, but I got your name, she said. Oh, no.
me tai ya mi go jo kai lo me me jo ya ma ni so de saka tai jo we bo wa de lan yue ge jo chi ga ma be cha ta ya ma be chi lo ya de che lo ya de bo wa myo the na ong pwe da si ba ma shi le ma de ti shi de la sa ji ก็ไม่ได้เปลี่ยนเรื่องไปแล้วโคสไตล์โกยคนละโกโกด้วยสงสัยมาโลโกทําไมเย่โกนี่มันมาเนี่ยเย่ไอ้แม่เนี่ยคงพอได้เอาอายุในนั้นมีโคสไตล์ก็สไตล์เว้ยโกนี่ใจอ่ะมีโกโจคายก็ไม่แม้ก็ยังมานี่สู้ได้สักทายโดดไตโดดได้ไอ้โกนี่มันมาเนี่ยเย่ ไอ้แม่เนี่ยดาสไตเวนคงพอได้เอาอายุในนั้นมีโคตรดาโคสไตโกยคนละโกโกด้วยสงสัยลาโมโกทําไมเย่ก็อย่ามานี่สู้ได้สักทายโดดไตโดดได้ด้วยโกนี่มันมาเนี่ยเย่โคสไตโกยคงพอได้เอาอายุในนั้นมีโคตรดาสไตเวนคงนี่ใจอ่ะมีโกโจคายก็ไม่แม้ Yeah.
Just see it, come just see. I'm trying to wait for you, yeah, yeah, my baby.